ဆက်ပေးမယ်ဒီ smart disaster စီစဉ်ကိုကြည့်ရှုအပ်ပေးနေကြတဲ့နေနေရက်ကမိဘပြည်သူတွေအားလုံးနဲ့ကြောင့်ဒီနေ့ရက်ပြီး smart disaster စီစဉ်ကိုကြည့်ရှုနားဆင်ဖို့အတွက်ကြားရလာပြီးတိုင်းအင်တာနက်တွေအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်ပါရစေ။ကြော်ရက်ပြီး smart disaster စီစဉ်အားဆိုရင်တော့ဘဝရဲ့အောင်မြင်မှုတွေကိုရှာဖွေသားတဲ့ညမှာစစ်မှန်တဲ့အောင်မြင်မှုတွေကိုရရှိပိုင်ဆိုင်နိုင်စေဖို့အတွက်ဒေါက်တာမျိုးမင်းဦးရဲ့စနေတက်ဆက်မှုတွေကိုရှာကုတ်တက်ဆက်ပေးနေတဲ့အစီအစဉ်တစ်ခုပဲဖြစ်ပါတယ်။ကျောင်းလူသားတွေဟာဆိုရင်တော့ဘဝမှာအောင်မြင်မှုရရှိဖို့အတွက်နေရာမျိုးစုံမှာပုံစံမျိုးစုံနဲ့ကြိုးစားရောက်ကန်နေကြပါတယ်။ဒီလိုမျိုးအောင်မြင်အောင်ကြိုးစားရောက်ကန်စားတဲ့နေရာမှာဆိုရင်တော့ဒီစနစ်စားဖို့နဲ့လမ်းစောင်းမှန်ကန်စွာရင်းချဲ့တတ်ဖို့ကလည်းအင်မတန်မှအရေးကြီးလာပါတယ်ရှင်။ဒါပေမဲ့ကျွန်တော်ရဲ့ဒီ smart business အစီအစဉ်ကလည်းမိဘမိသူတွေရဲ့ဘဝမှာအောင်မြင်မှုအဆက်နွယ်ရရှိပိုင်ဆိုင်နိုင်စေဖို့အတွက်ဒီကောင်တရားကလည်းအထောက်ပံ့ကဖြစ်နိုင်စေဖို့အရေးချက်တွေနဲ့တက်ဆက်ပေးနေရပါရှင်။ကဲဒီဘက်မှာဆိုရင်တော့အောင်မြင်စနစ်ပတ်သက်ပြီးတော့ဘယ်လိုမျိုးအကြောင်းအရာကောင်းတွေကိုဆွေးနွေးမင်းမြန်တက်ဆက်ပေးသွားမလဲဆိုတာကိုမိဘပြည်သူများအောင်မြင်ဒီမှာနဲ့အတူဆက်လက်ပြီးတော့ကြိုးစားအားပေးသွားအောင်ရှင်။ Okay ဆက်မင်္ဂလာပါရှင်။ Okay မင်္ဂလာပါ။ Okay ပါပြီးခဲ့တဲ့တစ်ပတ်ကြီးတော့ဆက်လို့ရှင်လေမိဘပြည်သူတွေအတွက်ပေါ့နော်။အောင်မြင်စနစ်ပတ်သက်ပြီးတော့အကြောင်းအရာတော်တော်များများကိုဆွေးနွေးပြီးခဲ့ရဲဖြစ်ပါတယ်။ဒီဘက်မှာဆိုရင်မိဘပြည်သူတွေအတွက်ပေါ့နော်အောင်မြင်စအဆက်မှန်ကိုပိုင်ဆိုင်နိုင်ဖို့အတွက်ဆရာအနေနဲ့ဘယ်လိုမျိုးအကြောင်းအရာတွေကိုဆွေးနွေးပေးသားမှာလဲရှင့်ဒီလိုပဲကျွန်တော်တို့ဆွေးနွေးမဲ့အကြောင်းအရာက positive relationship ဖြစ်ပါတယ်အပြုသဘောဆောင်တဲ့ဆက်ဆံရေးပေါ့နော်ဒီမှာဟုတ်ဟုတ်ကဲ့ပါဆရာပြပြလိုက်တဲ့ဒီအပြုသဘောဆောင်တဲ့ positive relationship အကြောင်းပေါ့နော်ခေါင်းစဉ်ပါဝင်တဲ့တော်တော်လေးကိုဆွေးနွေးသွားမိပါတယ်ဆက်လက်ပြီးတော့လည်းဆွေးနွေးပေးပါအောင်ဆရာအဲ့တော့ကျွန်တော်ဒီအောင်မြင်ခြင်းနဲ့ပတ်သက်ပြီးတော့ရှေ့မှာလည်းအကြောင်းအရာအများကြီးဆွေးနွေးခဲ့တာပေါ့နော်အော်ဒီတစ်ပတ်ဆွေးနွေးခြင်းနဲ့ဒီ positive relationship ပေါ့အဲ့တော့လူတယောက်အောင်မြင်ဖို့ဆိုတာကတကယ်တမ်းကတခြားသူတွေရဲ့အတိအမှန်ပြုမှုမပါဘဲနဲ့အောင်မြင်တယ်လို့ပြောလို့မရဘူး။အဲ့တော့ကျွန်တော်လူတယောက်ကအောင်မြင်ပြီးဖြစ်စေ၊ကြာရှုံးပြီးဖြစ်စေဒါကတခြားဘဝသူလူသားတွေရဲ့ဆုံးဖြတ်မှုနဲ့အများကြီးကျွန်တော်ကတက်ဆိုင်တယ်။အဲ့ဒီကောင်မှကျွန်တော်တို့ကဒီ relationship တွေကလူတွေမှာရှိကြတာပေါ့နော်။ဒါပေမဲ့အဲ့ဒီ relationship တွေကတော့ positive မဖြစ်ဘဲနဲ့ negative ဖြစ်တာ။အဓိကပြဿနာအလားအဲ့ကျွန်တော်ဒီအပြုတ်ဘောဆောင်နဲ့ပေါင်းရင်းဆက်ဆံရေး positive relationship မဖြစ်ဘဲနဲ့ဒီအပြည့်တဘောဆောင်နဲ့ negative relationship တွေဖြစ်တဲ့အခါမှာလူရဘယ်ဟာပဲလုံလုံသူမပြောဘူးဘယ်နေရာရောက်ရောက်သူစိတ်ညစ်မယ်နောက်ဆုံးသူ့ရဲ့ဒီအလောက်ကဆိုင်ရာပဲဖြစ်စေဘဝနဲ့ပတ်သက်တဲ့အောင်မြင်မှုပဲဖြစ်စေကျွန်တော်တို့ကဆုံးရှုံးတာပေါ့ဒါဆိုလောကမှာကျွန်တော်တို့ကပေါင်းရင်းဆက်ဆံရေးအရေးကြီးရယ်ဆိုတာလူရရည်ရွယ်အားဖြင့်တဘောပေါက်တယ်ဒါပေမဲ့လည်းတကယ်တမ်းဘဝသူသားအချင်းချင်းတွေ့တဲ့အချိန်မှာအဲ့ဒီအချက်ကိုတတိယလူပင်များဖြစ်ပြီးတော့မိမိရဲ့အဲကဝူတဲ့ခံစားချက်မိမိရဲ့ရှုထောင့်တစ်ခုတည်းနဲ့တွားပြီးတော့ပြောဆိုဆက်ဆံမိကြတယ်။အဲဒီခါမှာကျွန်တော်တို့ကတစ်ဖက်သူကိုကျွန်တော်တို့ကထိခိုက်စေတဲ့အကြောင်းအရာတွေတစ်ဖက်လူကိုကျွန်တော်တို့ကမျက်နာစေတဲ့ပုံစံမျိုးတွေဖြစ်လာတဲ့အခါမှာတစ်ဖက်သူကလည်းကိုယ်အပြတ်သဘောပြန်တုံ့ပြန်လာပေါ့။အဲတော့ကိုပြောလိုက်တဲ့ဒီအကြောင်းအရာကကျွန်တော်တို့ကကောင်းမွန်တဲ့အပြုသဘောဆောင်တဲ့ဆက်ဆံရေးကိုမဖြစ်ဘူးဆိုရင်သူကအပြတ်သဘောဆောင်တဲ့ဆက်ဆံရေးတစ်ခုဖြစ်လာတာပဲ။အဲဒီကမှာကိုယ့်ဘက်ကပေးတဲ့အတိုင်းကိုပြန်ရရဆိုတဲ့သဘောတရားအတိုင်းကိုယ်ကဆက်ဆံရေးမှာမပါလည်ဘူးပေါ့နော်။အပြူတဘောဆောင်ပြီးတော့မဆက်ဆံခဲ့တဲ့အခါမှာတပတ်သူတွေရှိရလဲကိုယ့်ရှိကိုဒီအပြူတဘောမဆောင်နဲ့ဘယ်ရဖြစ်ပြောအပြူတဘောဆောင်တဲ့ဒီ negative ပေါ့ relationship တွေကြောင့်ကပြန်ပြီးတော့ဖြစ်လာတယ်။ဒါမှမဟုတ်ကိုယ်ကတယောက်တည်းနေလို့ရတယ်သူမဟုတ်ဘူး။အုပ်စုနဲ့နေရတယ်ဆိုတော့ကျွန်တော်ကသဘောပေါက်ကြတာပေါ့။အဲဒီအခါမှာလူတိုင်းအောင်မှနေတဲ့အခါမှာဘယ်နေရာရောက်ရောက်ဘယ်အလုပ်ပဲလုပ်လို့ဆိုတော့လူတွေနဲ့တင်းတင်းအောင်ကျွန်တော်ဘယ်လိုပေါင်းမလဲ။တော့ဘဝမှာအောင်မြင်ဖို့တက်တဲ့အရေးကြီးတယ်။ကျွန်တော်တို့ကကိုယ့်အကိုတယောက်တည်းနေမယ်တယောက်တည်းကိုလုပ်ချင်အောင်လုပ်ပြီးကိုအောင်မြင်ပြီးကိုအောင်မြင်ပြီးလို့ပေါ့နော်ကျွေးကြော်လို့မရဘူးလောကကြီးမှာ။ဒါလူတယောက်အောင်မြင်လားမအောင်မြင်ဘူးဆိုတော့ကသူကိုယ်ဟန်ဆုံးဖြတ်လို့မရဘူး။ပဝင်းကျန်ဆုံးဖြတ်ပေးရတာ။နော်အဲ့ခါမှာကျွန်တော်တို့ကဒီပဝင်းကျန်ကလူတွေကကိုယ့်ရဲ့အောင်မြင်မှုကိုဆုံးဖြတ်ပြီးဖို့အတိအမှတ်ပြုဖို့ကိုကသူတို့နဲ့အပြုဘောဆောင်ဆက်ဆံတဲ့ကိုတည်ဆောက်ရ။ဒီဆောက်တဲ့ခါမှာအဓိကကျွန်တော်တို့ကအချက်လက်ကတော့ဘာလဲပြောရင်တပတ်သူရဲ့နေရာကဝင်ပြီးတော့ကြည့်တတ်ခြင်းပဲ။ဆက်လူရအများကြီးကျွန်တော်တို့ကမိမိရဲ့ရှုထောင့်ကိုပဲအမှန်တန်တန်ကြရတာလူရတပါအဝပေါ့နော်။အဲ့တော့လူဒီတရားကြောင့်ပฏิပတ်ခဖြစ်တဲ့အခါမှာအဓိကကျွန်တော်တို့ကြည့်ရင်ရှုထောင့်မတူတာ။အဲ့တော့ကျွန်တော်ငယ်ငယ်လေးကဒါကိုကျွန်တော်တို့ကြားဖို့ကြည့်ရတယ်လား။ဥပမာလိုဘယ်ပွားနဲ့လက်ခမိုးလို့ပေါ့။နောက်သို့တော်လည်းပဲဒါတွေကိုကျွန်တော်တို့ကတကယ်လက်တွေ့ပေါင်းစစ်တဲ့အခါမှာမကြာခဏဒီလေးတော့ဖြစ်သွားတာ။ဆက်မိမိကလက်ပွားချမ်းဆိုမိမိလက်ပွားချမ်းနဲ့ပဲကိုကဟိုမြင်ပြီးတော့ပြောတာပေါ့။တော်တဲ့ဘက်သူရဲ့အချမ်းကိုကျွန်တော်မေ့သွားတဲ့အခါမှာဒီအပြူဘောဆောင်နဲ့ပေါင်းလဲဆက်ဆံရေးတစ်ခုကိုမတည်ဆောက်နိုင်တော့ကျွန်တော်ဒီအပြူဘောဆောင်နဲ့ပေါင်းလဲဆက်ဆံရေးတစ်ခုကိုမတည်ဆောက်နိုင်ရင်သူကဘာလို့လို့သူအောင်မြင်ဖို့မဖြစ်နိုင်တော့ဟောကျွန်တော်တို့ကနံပါတ်1လူဟာတယောက်တည်းနေလို့မရဘူးအဲ့ဒါကျွန်တော်တို့ကလူဟာပေါင်းလဲဆက်ဆံရတယ်ဒါပေမဲ့ပေါင်းလဲဆက်ဆံတဲ့အခါမှာလည်းအပြူဘောဆောင်ပြီးတော့မပေါင်းသင့်နိုင်ရင်
ဘာသာတူရဲ့နေရာမှာဝင်ပြီးတော့ကျွန်တော်မကြည့်ပေးနိုင်ဘဲနဲ့မိမိအလိုဆန္ဒတစ်ခုတည်းဟိုလာဆောင်ပေးပြီးသွားပြီတစ်ဖက်သူတွေကလည်းကျွန်တော်အဲ့လိုပုံစံမျိုးနဲ့တုံ့ပြန်မှာပေါ့အဲ့ဒီမှာကျွန်တော်ခုနလိုချင်တဲ့အောင်မြင်ခြင်းနဲ့ဝေးသွားတာပါပဲနောက်ဒီမှာဟုတ်ကဲ့ပါရှင့်အခုဆရာပြောပြတော်တယ်ပေါ့နော်လူစွာတော်ကောင်းတယောက်ကောင်းမရှိတင်နိုင်ပေါ့နော် ဒီလိုမျိုးကောင်းမွန်တဲ့စက်ဆံရေးတစ်ခုတည်ဆောက်နိုင်မှာကြပါတော့သူတို့အနေနဲ့ဘယ်လောက်ထိအရေးကြီးရင်ဒီအောင်မြင်မှုရရှိဖို့အတွက်ကဘာလို့အတိုင်းအတာဒီပတ်ဖို့ပေးနိုင်လဲပေါ့နော်ပြီးတော့ဘာတွေလောက်ဆောင်တက်နေဆိုတာလည်းကြပြီပေါ့ဟုတ်ကဲ့ပါခုအများစုကကျွန်တော်တို့ကထင်နေတာဘာလဲဆိုတော့ငါတော်ဖို့လိုတယ်ပေါ့နော်ငါလာတကယ်တော်မယ်ဆိုရင်ငါအောင်မြင်မှာပဲပေါ့ဆိုတော့အဲ့ဒီ
ပြောတော့တော်တယ်ပြဿနာသူနဲ့ဘယ်သူမှမပတ်သက်ခြင်းဘူးဖြစ်နိုင်တယ်များပေါ့ဘယ်လဲသာလုံးလို့မှပတ်သက်မယ်ဖြစ်နိုင်မပတ်သက်ခြင်းဘူးဆိုတော့အဓိကကတော့သူကလူဟာတော်ဖို့လေအရေးကြီးတယ်လို့ပေါင်းပြီးဆက်ဆံရေးကောင်းဖို့လေလို့လေဘာလို့လဲဆိုတော့မိမိကိုမိမိဖြည့်စည်းတာပေါ့ဒါပေမဲ့မိမိကိုမိမိဖြည့်စည်းပြီးရင် มีมีเนี่ยตะวงขึ้นมาชื่อเนี่ยดูดีเนี่ยจ้าได้มาเลยเสร็จสรรค์นี้ตะคู่ถัดไปဖြည့်စည်းဖို့လိုရဆိုတာသိသွားရင်အရန်ကောင်းပါတယ်เนาะဒီမှာโอเคပါရှင်တစ်ခါလေးမှာကျွန်တော်ရှင်နေပေါ့เนาะဒီလုပ်ငန်းခွင်နေမှာပေါ့เนาะကိုနေဒီဆက်ဆံရေးမကောင်းမဲ့ဒီမျိုးနေပေါ့เนาะအလုပ်တွေအတွက်အလုပ်တွေတွေပြီးတော့လုပ်ရတဲ့အခါမျိုးမှာဆိုလို့ရှင်အနေနဲ့များတော့စိတ်ကတိကောင်းဖြစ်မှာပေါ့เนาะ โอเคทีนี้မျိုးချင်းနေမှာဆိုလို့ရှင်ရောဒီအခက်ခဲကိုဘယ်လိုမျိုးရင်ဆိုင်ကြလာတဲ့နည်းပြီးတော့ကိုယ့်ရဲ့အလုပ်ပြင်းရဖို့အတွက်ပေါ့เนาะတစ်ခါလို့ဘယ်လိုမျိုးကောင်းဆုံးတွေ့ရတာလေเนาะဆိုတော့လုပ်ငန်းခွင်ဆိုတာကလူမျိုးပေါင်းစုံတွေ့ရတာလေเนาะဆိုတော့လုပ်ငန်းခွင်ခဏတာတွေ့ရင်းတိုင်းဖြစ်တဲ့မိသားစုတွေမှာဆက်ဆံရေးအဆင်မပြေတာရှိကြတာပဲအဲ့တော့မိသားစုတွေမှာဒီရှိတဲ
ူကမရှိရင်အံဝစရာကြီးဘယ်တော့မှလူအရင်တက်နေပြောတာအံဝစရာကြီးဟောဆိုတော့မဖြစ်နိုင်ဘူးလေဟောအဓိကပြဿနာကကျွန်တော်တို့ကဆက်ဆံခက်တဲ့သူတွေရှိမယ်ဒါပေမဲ့ဆက်ဆံခက်တဲ့သူတွေကဒါသူ့ရဲ့နှမျိုးရှိတာကိုတမျိုးကျတော့ဒါလူတိုင်းနဲ့ခက်တာသူကဘယ်သူနဲ့မှကိုအဆင်မပြေတာသူကဘယ်သူနဲ့မှအဆင်မပြေတဲ့လူတယောက်ကိုကိုကအဆင်မပြေတာတော့လက်ကိုအမှားလို့ပြောလို့မရသူကတယောက်လုံးကမပြေတာဒါပေမဲ့သူရဲ့ဆက်ဆံရေးအဆင်မပြေမကောင်းမှုဆိုတာကသူကလူတချို့နဲ့ဖြစ်တာပြောရင်ကသူနဲ့အဆင်ပြေတဲ့လူလည်းရှိတယ်မပြေတဲ့လူလည်းရှိတယ်အဲ့မပြေတဲ့လူတွေမှာကိုကပါသွားလဲဆိုတော့ကိုကသူ့ရဲ့ရှုထောင့်တစ်ခုကိုသူ့ရဲ့ခံစားချက်တစ်ခုကိုနားမလည်လို့ဖြစ်တာ။ဒါကြောင့်ကျွန်တော်လူတကာနဲ့မတက်တဲ့သူကိုတက်မတက်တာတော့ကိုပြည့်ပြည့်ကနာမဟုတ်ပေမဲ့အဲတက်တဲ့သူလည်းရှိတယ်မတက်တဲ့သူလည်းရှိတယ်ဆိုတော့ဒါနာမှာကိုနဲ့မတက်ရင်တော့ကိုကပြန်ပြီးတော့စီစစ်ဖို့လိုတာပေါ့နော်။ဒီတော့တစ်ဖက်သူရဲ့ကျွန်တော်တို့ကိုကြားထဲမှာဘာနားလည်မလွယ်သွားလဲ။ဆိုတော့ဆက်ဆံရေးအဆင်ပြေခြင်းအဓိကအကြောင်းကြီးကနားလည်မလွယ်ခြင်းမှာအခြေခံပါတယ်။နားလည်မအောင်ဟုတ်ကဲ့ပါရှင်တခါဒီမှာဆိုလို့ရှိရင်လည်းတချို့လူတွေမှာပေါ့နော်ဒီလုပ်ငန်းခွင့်မှာကြတော့လုပ်ငန်းနဲ့အကျဉ်းတဝင်ရှိပြီးတော့လုပ်ဖို့ကံဖက်တွေနေကြတော့အဆင်ပြေရင်ဒါပေမဲ့ကိုယ့်ရဲ့အိမ်မှာကြတော့ပေါ့နော်မိသားစုနဲ့အဆင်မပြေတဲ့တွေလည်းတွေ့ရပါရဲ့ဆရာဟုတ်ကဲ့ဒီလိုလူတွေအတွက်ဆိုရင်ရောဒီအောင်မြင်မှုကပေါ့နော်ဘလောက်အတိုင်းတာထိရရှိနိုင်လဲပြီးတော့ဘလောက်ပုံစံမျိုးနဲ့ရောအောင်မြင်မှုအဆင်မှန်လို့ဆိုနိုင်လဲပေါ့နော်ဟုတ်ကျွန်တော်တို့ပြီးခဲ့တဲ့ပတ်တွေမှာပြောခဲ့သလိုအောင်မြင်ခြင်းလို့ပြောရင်ကျွန်တော်တို့ဒါအလုပ်ကအဆင်ပြေရမယ်ငွေရရမယ်ပေါ့ပြီးရင်ကုန်သေးတာရှိရမယ်ပျော်ရွှင်ရမယ်ဒီသုံးခုပါမှာအောင်မြင်တယ်လို့ကျွန်တော်ကအမြဲတမ်းကျွန်တော်တော့ဖွင့်ဆိုမယ်အဲ့ဒီပါမှာလုပ်ငန်းထဲမှာကျွန်တော်တို့ကလောဘကံတွေနဲ့အဆင်ပြေတယ် OK တယ်အဲ့ဒီတွေအလုပ်တွေအောင်မြင်တယ်ပေါ့ဒါပေမဲ့ပြန်လာတဲ့ပါမှာမိသားစုဝင်နဲ့အဆင်မပြေဘူးပေါ့ဒါဆိုရင်သူကခုနကျွန်တော်ပြောရဲ့အောင်မြင်ခြင်းရဲ့အချက်၃ချက်ထဲမှာတော့ငွေရရှင်ရဲ့အချက်တော့ပြည့်စုံသွားတယ်ပျော်ရွှင်ခြင်းဆိုတဲ့အချက်မပြည့်စုံတော့ဒါဆိုသူကအစ်စ်မန်နဲ့အောင်မြင်ခြင်းမဟုတ်ပြန်ဆိုအများကြီးကျွန်တော်တို့ကဒီဘက်ခင်မှာဒါရီယာတွေ့ရတယ်။ဘာကြောင့်ဆိုတော့စီးပွားရေးလောကကြီးကပြောင်းလဲလာတယ်။နော်ဒီဝန်ထမ်းတွေပဲဖြစ်ဖြစ်ပိုင်ရှင်တွေပဲဖြစ်ဖြစ်အားလုံးကစိတ်ဓာတ်အဖိစီးတယ်။နော်တော့ဒီစီးပွားရေးပေါင်းခြင်းမှာကျွန်တော်ဘာဖြစ်လာလဲဆိုတော့ရှင်ပြိုင်မှုပေါ့။ရှင်ပြိုင်မှုတအားပြင်းထန်တဲ့အခါမှာလုပ်ငန်းတွေကဒီနေ့စဉ်ရက်တည်ဖို့တစ်ခုကြီးထွားဖို့ဆိုတာကဏ္ဍတစ်ခု။တချို့လုပ်ငန်းတွေမှာရက်တည်ဖို့တော့ငလဲသွားလေရတာ။အဲ့လိုဖြစ်တဲ့အခါမှာပေါင်းတဲ့သူတွေအကုန်လုံးကစိတ်ပီစီးမှုရှိတယ်။ဖိစိတ်ပြည်စည်းမှုကျွန်တော်လုပ်ငန်းထဲမှာကျတော့စူးစမ်းပြီးမြှုပ်သိရတာပေါ့နော်ဒါပေမဲ့အဲ့ကောင်ကအိမ်ရောက်တဲ့အခါမှာသူကအရန်မောပန်းနေပြီသူ့မှာဆက်ပြီးတော့မြှုပ်သိနိုင်စွမ်းမရှိတော့ဘူးနောက်တစ်ခုကကျွန်တော်ကတခါတည်းရမှာဒစိမ့်တွေကိုလူရင်းတွေထဲပို့ပြီးတော့အလေးထားမိတတ်တယ်
ဟိုတော့သူကလူစိမ်းဖြစ်တဲ့အတွက်သူများကလည်းတော့ဆက်ဆံရေးပြေလို့မဖြစ်ဘူးပေါ့ဒီကမှာကျွန်တော်လူစိမ်းညူလို့တည်ကြီးခံလိုက်တယ်တကောလူရင်းဖြစ်တဲ့အခါကျတော့ကျောင်းစိတ်ထဲမှာဒါလူရင်းဖြစ်တယ်တည်ရေးမကြည့်ထင်တဲ့အခါမှာကိုပုံစံအမှန်တမ်းအဲ့ခါမှာဆက်ဆံမိတတ်တယ်ဆိုတော့မိသားစုတွေကကိုလူရင်းဖြစ်တဲ့အခါမှာအလုပ်ထဲမှာဖြစ်လာတဲ့ပင်ပန်းမှုဒီစိတ်ရေစိတ်ရေတောကတွေဒေါသတွေကပြန်လာတဲ့အခါမှာသူတို့ပေါ်အလွယ်တကူကြာသွားတတ်တယ်ဥပမာကသမီးစားတော့လေးတို့တခွပြောရမှာပဲကိုကထားអော်လိုက်တာမျိုးဘယ်လိုဖြစ်ညာစားပါပေါ့အာရုံလောက်လိုက်တာဒါမျိုးကြီးပေါ့နော်ကိုရေချိုးတော့လေးပြောတာပဲခုနကစိတ်ဆိုးတာမျိုးပေါ့ဆိုတော့အဲ့ခါမှာကျွန်တော်တို့ကမိသားစုဝင်လာလဲနားလဲဖို့လိုတယ်နောက်ကျွန်တော်လုပ်ငန်းဝင်မှရှိရတူရဲ့စိတ်ပီစီမှုကိုမိသားစုဝင်ရနားလဲရမယ်အဲ့လိုနားလဲဖို့ဆိုတာလဲကိုကိုယ်တိုင်ရတဲ့ဒါကိုရှင်းပြထားရမယ်ဒါမှကျွန်တော်တို့ကလုပ်ငန်းဝင်မှလဲကျွန်တော်တည်ရခံအစဉ်ပြေးနိုင်တယ်လို့ဒီမိသားစုပြောင်းလာတဲ့အခါမှာလဲကိုကိုယ်တိုင်ရလဲကိုကိုရဲ့အပြုမူထိန်းသိမ်းမယ်တခါတည်းခုနလိုပေါ့နော်စိတ်တော့မထိန်းနိုင်လို့တနေ့ကပင်မန်းလာလို့ပေါက်ထွက်သွားရင်လည်းမိသားစုဝင်ကဒီကြောင်းကြောင့်ကြိုတိထားရင်သူကနားလည်မှုပေးလိုက်ရင်ပြဿနာမဖြစ်တော့လူကြောင့်ကအိမ်မှာလည်းအောင်မြင်တဲ့အရာတစ်ခုပျော်ရွှင်မှုတစ်ခုပြန်ဖြစ်လာတာဘုရားမြတ်ဟာဟုတ်ကဲ့လားဒီခါကဆိုတော့ဒီတနေ့ချင်းစာတွေမှာပေါ့နော်အဲဒီကောင်းမွန်တဲ့စက်ဆိုင်တိစားတဲ့အကြောင်းပြောချင်ပါသေးတယ်။တနေ့ချင်းချင်းကြောက်ကြမှာဆိုလို့ရှိရင်ယောက်ျီကိုးစားမှုတွေနဲ့နားလည်ပင်မှုတွေနဲ့တိစားတဲ့စာတွေပေါ့နော်။ဒါပေမဲ့ကိုကကောင်းမီးတမကိုပေါ်ပြန်မကောင်းတဲ့တနေ့ချင်းတွေလည်းရှိတယ်လို့တချို့တနေ့ချင်းတွေကလည်းကိုဖက်ကိုပြန်ပြီးတော့လုံးမကြည့်တဲ့တနေ့ချင်းတွေနဲ့တွေ့ကြရတာလေဆရာ။ဒီလိုကောင်းမီးမှာဆိုလို့ရှိရင်ဆရာအနေနဲ့ပေါ့နော်လူငယ်လူငယ်တွေအတွက်အပေါင်းအသင်းရွေးချယ်အမှန်ကန်မှုတွေဘယ်လိုမျိုးအပြည့်အစုံဆောင်တဲ့စက်ဆိုင်မျိုးတွေတိစားတဲ့နေဆိုတာလည်းညွှန်ပြပါအောင်ရှင်။ကျွန်တော်တို့ဒီအပေါင်းလူကလာမှာတစ်ခါလုံးကျွန်တော်ကဘယ်လိုထင်လဲဆိုတော့ကိုကဒီလူအပေါ်ကောင်းရင်ဒီလူကကိုယ့်အပေါ်ပြန်ကောင်းမယ်ပေါ့ဒီမျိုးလင်းချက်ကတော့လူတွေမှာရှိတတ်ပါတယ်ဒါလူရဲ့တဘာဝတစ်ခုပဲဆိုတော့ဒါမှမဟုတ်ဘူးဒါပေမဲ့တစ်ခါချင်းကျွန်တော်မေ့နေတာကကိုပေးလိုက်တဲ့ကောင်းမှုကကိုရှိပြန်ငူးလာတယ်ဒါပေမဲ့အဲ့ဒီလူရှိရဟုတ်ချင်မှာဟုတ်လားဥပမာကျွန်တော်က A ဆိုတဲ့လူတယောက်ကိုကောင်းလိုက်တယ်ကျွန်တော်ပြန်မျှော်လင့်လာအဲ့ဒီ A ကကျွန်တော်ဘောပြန်ကောင်းမယ်ပေါ့ဒါပေမဲ့တကယ်လက်ချက်မှာအဲ့ A ကကျွန်တော်ဘောမကောင်းဘူးလုံးဝမတိတတ်ဘူးဒါပေမဲ့ကျွန်တော်နဲ့သိပ်မခင်ဘူးဆိုတော့ထင်ကြတဲ့စီကကျွန်တော်ကိုကောင်းလာတယ်။နောက်ကျွန်တော်ကကြတော့ဘာအောင်နားလေလာလဲဆိုတော့လောကမှာကောင်းတဲ့နေရာကိုလောက်ဒါတေချာဘုတ်ကိုပြန်လာတယ်။ဒါပေမဲ့အဲ့ဒီလာတဲ့ဆိုတဲ့အခါမှာကိုကောင်းခဲ့တဲ့သူရှိရတာဟုတ်ချင်မှာပေါ့။နောက်တော့ကျွန်တော်အဲ့ဒီ principle လေးကိုနားလေလာတဲ့အခါမှာကိုကောင်းဖို့ကကိုတာဝန်ပဲ။တပတ်သူကောင်းတာမကောင်းတာတိတတ်တာမတိတတ်တာလှည့်ကြည့်တာမကြည့်တာသူ့ရဲ့တမိုင်းကြောင်း။နောက်ကျွန်တော်တမိုင်းကြောင်းကိုရောရှက်ဖို့လိုတယ်။အဲဒီသူကမကောင်းလို့ကိုကပြန်မကောင်းရင်ကမီးကိုမီးနဲ့တုံ့ပြန်တယ်လို့ဖြစ်တယ်မီးကိုမီးနဲ့တုံ့ပြန်မီးကနှစအားကောင်းတာပေါ့တော့မီးကိုကျွန်တော်တို့ကမီးရမနိုင်ဘူးမီးပုံသေးသေးလေးကိုမီးပုံကြီးကြီးလည်းမနိုင်ဘူးမီးကိုနိုင်တာရေရနိုင်တာဒါကြောင့်ကျွန်တော်ကအများကြီးပြောတာအစိုးကိုအစိုးနဲ့မတုံ့ပြန်နဲ့အစိုးကိုအကောင်းငယ်နဲ့တုံ့ပြန်ရမယ်ဒါကြောင့်ကျွန်တော်ကကိုယ့်ရဲ့တာဝန်ကကိုသွားလာလှူရှားတဲ့အခါမှာထိတွေ့ရတဲ့သူတွေရောက်တဲ့ပုံစံကြီးမှာရှိတဲ့သူတွေကိုကောင်းဖို့ကပို့တာပဲအဲ့ဒီသူတွေကကောင်းရင်လည်းကောင်းမယ်မကောင်းရင်လည်းမကောင်းဘူးဒါသူရဲ့တမိုင်းကြောင့်ဒါပေမဲ့တေချာတာကတော့ကိုယ်ရာစေတနာမေတ္တာနဲ့မှန်ကန်တဲ့ပေါင်းရင်းဆက်ဆံရင်နားလည်ပုံနဲ့တကယ်လုပ်ပေးကိုလုပ်ပေးတဲ့ခုနကပြော ABC ဒီလုပ်ပေးခဲ့ဒီလူတွေကမကောင်းလို့မသိတတ်ရင်တော့မှနောက်ပိုင်းကိုထပ်တွေ့လာမှ EFG ဆိုတဲ့သူတွေကတော့ကိုယ့်ပေါ်မှာပြန်ကောင်းလာတယ်ဒါကြောင့်ကျွန်တော်အဲ့ဒီဟာလို့နားလည်သွားရင်တခြားသူကောင်းတာမကောင်းတာသူရဲ့တမိုင်းကြောင့်ကိုကောင်းကောင်းရမှာကိုယ့်ရဲ့တမိုင်းကြောင့်နောက်ဆုံးတော့အားလုံးကကိုယ့်တမိုင်းပဲကိုရေးတာလေနော်လူတိုင်းကကိုယ်တမိုင်းကိုကိုယ်ရေးလို့ပဲတာဝန်ရှိတာဆိုတော့တခြားလူတွေတမိုင်းကြောင်းကကျွန်တော်တာဝန်မဟုတ်ဘူး။ဒါပေမဲ့သူဆိုးတဲ့သူကောင်းတဲ့သူရဲ့တမိုင်းကြောင်းကျွန်တော်ကောင်းဖို့ကဒါလည်းကျွန်တော်တမိုင်းကြောင်းကျွန်တော်ကအဲ့လိုမျိုးစဉ်းစားပြီးတော့အဲကိုယ့်ရဲ့မိတ်ဆွေတကယ်ကြီးကြီးကောင်းရင်လည်းဝမ်းသာတယ်လို့မကောင်းရင်လည်းအဲ့ပုံမှာအများကြီးတော့မခံစားပါဘူး။ဒါပေမဲ့ကိုကောင်းအောင်လုပ်မယ့်အရာပဲကိုယ့်ရဲ့တမိုင်းကြောင်းတစ်ခုဖြစ်တယ်တမိုင်းလေးတာဝန်တစ်ခုဖြစ်တယ်ပေါ့နော်ဒီမှာဟုတ်ကဲ့ပါအစအနေနဲ့ဒီ positive relationship နဲ့ပတ်သက်ပြီးတော့ပေါ့နော်ထပ်မံပြီးတော့နောက်ဆုံးနေ့ပြောချင်တာရှင်ပြန်နေနဲ့ပြောပြပါအောင်ရှင်ဟုတ်ကဲ့ဒီ positive relationship နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကခုနပြောလို့ပေါ့ပေါင်းရင်းဆက်ဆံရေးလို့ပြောတဲ့အခါမှာဘယ်သူမှမပေါင်းနဲ့တယောက်တည်းနေတဲ့သူတွေလည်းရှိပါတယ်ဒီလူတွေကတော့အနည်းစုပေါ့သူတို့တော့ကျွန်တော်တို့ကထွေးထူးမပြောဘူးပေါ့နော်ဒါပေမဲ့ခုလက်ရှိဒီမှာကျွန်တော်ပြောချင်တာပေါင်းရင်းဆက်ဆံမှုတွေမှာရှိနေပေမဲ့ positive မဖြစ်တဲ့သူတွေသူတို့တည်ကြဖို့တော့ positive ဖြစ်ရင် negative ဖြစ်နေတာသူတို့ဘယ်လိုမှမပေါင်းတဲ့လူကတလာခုကလူတွေနဲ့ပေါင်းသင်းပြီးတော့လှုပ်ရှားနေပြီးတော့ကျော်လို့ကအဆင်မပြေတာအဲ့ခါမှာကအများစုက the relationship တကူအဆင်မပြေရင်လူများစုကတစ်ဖက်သူရဲ့အပြစ်ကိုပဲကြည့်တတ်တယ်ကျွန်တော်ကတော့စဉ်းစားကြည့်ရင်ဒါဆက်ဆံရေးတကူအဆင်မပြေရင်တစ်ဖက်သူရဲ့မှားမှာပေါ့နော်ဒါပေမဲ့နံပါတ်တစ်စဉ်းစားကြည့်ရင်ငါဘောပါမှားသွားတယ်
တော့ကျွန်တော်ဒီဘက်မှာကြာတော့ကိုယ့်ကိုယ်ကိုတုံ့တက်ခြင်းဆိုတော့เนาะကျွန်တော်ဒီ retrospection ပေါ့တခါတော့လေးအားနေတယ်အဲ့ဒီခါမှာကျွန်တော်ကနေရာနဲ့ကြည့်လိုက်ပြဿနာဖြစ်တာကျွန်တော်ဆိုရင်เนาะဒီစာလဲတင်တဲ့ ตะคามะกูมามาอูสรุปไอ้ตัวนี้ก่อชื่อได้อยู่อ่ะเรเลชั่นชิปไม่ก้าวไหนเจ้าจะมาเรเลชั่นนี้ตะคู่มาเออร์ได้ซึ้งซ้าตินน่ะงาบ่มาว่าเลยตูบ่มาซะเลยไอ้อย่างมันก็ลงไม่หนีไหนจ้าไม่เลยป่ะเนาะไอ้หลุนี้จนเราว่าง้าหลุนนี้ตั้วให้เนาะดีพอซิทีฟรีเลชั่นชิปก็ก้าวมามาป่ะไอ้รีเลชั่นชิปอาภิเลยยောက်เรียนเนี่ยมาจนเราว่าหลุนเนี่ยอศีจริงดีๆอาภิเราเอาเมมุตะคู่ยาละมาเว้ยพอตะเอาเมมุตะตะวุติอย่างเราหลุนเน
Any account of Paul Luther and Kamale, Kongone, Pongs and Machine, John of Luma Lomia. Tell John what the relationship here, Tambu, or no, Alan John Tishi Vido, Kita Hema, Tutuna, Malashi Dro, Mimi Mala, Malasa Tanashi, and Alan John Nita Vido, Shopi Nina Yi, John Lua Kongon Saint Kuan Piedo. The Kaido John Lua, two money, two money, yellow is a mamma. ตะคาจ้องจนอายายาอมอมอย่างควยอ่ะตะคาจะเราไม่รู้ป่ะตะคาจะจนมันยาด้านเลยบาไปเลยช่อไปเลยดาวิลิชนี่ตะคู่จนตําโพท้าได้คําว่าตะคาดีฮะอมกวักมันนี่ล่ะตัวมาล่ะเนาะอมไอ้หนูเปล่าบ่ล่ะกะปกโกเตชาซั้นเสียอ่ะเตชาซั้นเสียปีมาโกบักกะเตชาอ่ะมันเนี่ยดาดีบักกะตุบักกะมาล่ะโดดๆจนเราบาลิชนี่ตะคู่ตําโพท้าได้คําว่าบาไปเปล่าโกบักกะก็ซ้อนี้หนูเปล่าไล่ตานะดาสุเลยจนเราตะคู่ใดก็น้าเลยป่ะ ဒီကြတဲ့ကြံတုံးတဲ့အခါမှာသူ့ကိုယ်သူတည်လာမယ်နောက်တစ်ခုကသူနဲ့ကိုယ်အပြင်မှာနောက်တစ်တတိယလူရင်းရှိသေးတယ်တတ်ပါတီစီပေါ့တခြားသူတွေသူတို့အမြင်မှာလည်းမိမိကောင်လေးကတတ်သွားတယ်ဘာလို့မမားပဲနဲ့တောင်းမနိုင်နဲ့မားရဲ့သူကမသိကြအောင်ဆောင်နေတယ်အိတ်ကောင်ကကိုယ့်ရဲ့ relationship ကျွန်တော်ရှင့်အခုဆိုင်တော့ပေါ်စတစ်ရယ်လေးရှင်းရှစ်နဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ့နော်ဆရာနေနေဒီလိုဆောင်ဆောင်ဆွေးနွေးပေးတာပြီးဆိုတော့ဒီနေ့မှာကျွန်တော်လာကြတဲ့အတေရော်ကြီးတွေကမှတိကျနာရယ်ရှိနေမှာပါဒါကြောင့်ကျွန်တော်ရဲ့စီစဉ်မှာပါဝင်ပြီးတော့မိခွန်နေမိနေချင်နေဆိုရင်တော့မိခွန်နေကိုကြိုးစားပါရှင့်ပါဝင်ပြီးတော့မိနေလို့ရှာပါရှင့်ဒီကျွန်တော်တို့ဝန်ထမ်းတွေတော်
ပတ်သက်ပြီးတော့ဆရာတို့နည်းနည်းဆွေးနွေးတင်ပြခြင်းပါတယ်ဒါကတော့ဘယ်လိုလဲဆိုတော့လုပ်ငန်းဝင်မှာကျွန်တော်တို့မိမိကနေပြီးတော့ကောင်းမွန်တဲ့ဆက်ဆံရေးထားပါရဲ့နဲ့ဘာပဲပြောပြောအဆင်မပြေတဲ့ဟိုသူတို့ရဲ့တုံ့ပြန်မှုကမြန်ဆန်တဲ့အထီးလွှဲရှာလို့ဝန်ထမ်းတွေရှိပါတယ်အဲဒီဝန်ထမ်းတွေကသူတို့ရဲ့လုပ်ငန်းဝင်ရဲ့အလုပ်ဖြစ်ရတဲ့အကြောင်းပဲဖြစ်ဖြစ်မိသားစုရေးရာပြဿနာတွေကြောင်းပဲဖြစ်ဖြစ်သူတို့လုပ်ငန်းဝင်မှာတကူသူတို့ရဲ့တုံ့ပြန်မှုတွေသူတို့ရဲ့ဒီဆောင်ရွက်မှုတွေကမြန်ဆန်တဲ့အထီးလွှဲရှာလို့ရတယ်လုပ်ငန်းဝင်မှာလည်းအဆင်မပြေဘူးဖြစ်တယ်အဲ့လိုဝန်ထမ်းမျိုးကိုကိုကကောင်းမွန်တဲ့ဒီဆက်ဆံရေးတကူထားပါရဲ့နဲ့အဆင်မပြေဖြစ်နေတဲ့အခါဘလို့ကြိုက်ွယ်ဖြစ်ရှင်းရမယ်ဆိုတဲ့ဒီရန်လေးကိုလည်းအကြံပေးတင်ပြပေးပါဦးခင်ဗျာအမေရဲ့မိဟုံးတွေတော်များကြီးကျေးဇူးတင်ပါတယ်ဆိုပြီးကျွန်တော်တို့ကအောင်မြင်ခြင်းလို့ပြောတဲ့အခါမှာအလုံးကိုင်နဲ့ဆက်ဆက်ပြီးကျွန်တော်တို့ကပုံမြင်ကြတာပေါ့နော်အဲ့ဒီအခါမှာခုနကလူမျိုးစိတ်ချွေပြီးဆိုတော့လည်းလုပ်ငန်းခွင်ထဲမှာဒီငယ်ဘဝအခြေအနေမတူညီတဲ့လူမျိုးမျိုးလာပြီးဆိုတာအဲ့လူတယောက်ရဲ့စိတ်ဖြစ်စဉ်ကဘယ်အားစလဲဆိုရင်ငယ်ဘဝစတာအဲ့ဒီဘဝမှာကျွန်တော်ကြီးကြီးကဲတဲ့ပတ်ဝန်းကျင်သူထိတွေ့တင်ခဲ့အရာတွေကသူ့ရဲ့စိတ် mental process ပေါ့အဲ့ဒီခုကြောင့်ဖြစ်သွားတဲ့အခါမှာတချို့သူတွေကတော့အပူပြီးအပြုတ်သဘောဆောင်တဲ့စိတ်သဘောရှိတယ်။တချို့သူတွေမှာတော့စတယ်အပြည့်သဘောဆောင်တဲ့စိတ်သဘောမျိုးရှိတယ်။တချို့သူတွေမှာကကိုယ့်ကိုယ်ကိုမှန်တယ်လို့ထင်တဲ့စိတ်အတင်းတင်းရှိတယ်။တချို့သူတွေကကိုယ်ပဲယာနုံးပြီးမှန်တယ်လို့ထင်တဲ့စိတ်တွေပိုရှိတယ်။အဲ့ဒီအခါမှာကျွန်တော်လုပ်ငန်းဝင်မှာခုနကလိုတွေ့ရမှာပဲ။လုပ်ငန်းဝင်ရဲ့တဘာဝပါကိုသူကဒီအရာကရှောင်လဲလို့မရဘူး။အဲ့တခါတည်းကျွန်တော်ကလောကမှာစဉ်းစားတဲ့အခါမှာရှောင်လဲလို့ရတဲ့အရာကိုရှောင်လဲလိုက်တာကောင်းတာပေါ့။ဒီရှောင်လဲလို့မရတဲ့အရာဆိုရင်တော့ကျွန်တော်ရင်ဆိုင်ရတော့ရင်ဆိုင်တဲ့ဘက်မှာဘယ်လိုမျိုးရင်ဆိုင်မလဲပေါ့အဲ့ဘက်မှာအများဆုံးတော့ကျွန်တော်တို့ကထိတ်တိုက်ဖြည့်ရှင်းတဲ့နေနဲ့ရင်ဆိုင်တာပေါ့တဘောကမှန်လို့ကျင့်တယ်ပေါ့ကိုကပြုံးကြရင်မင်းကပြုံးကြရင်ကိုကပြန်ပြုံးကြတယ်ပေါ့မင်းကမဲပြရင်ကိုကပြန်မဲပြမယ်ပေါ့အဲ့တော့ကျွန်တော်ကပြောခဲ့တယ်လို့ကနီးကိုနီးနဲ့ပြန်နှိမ့်တာပဲ
တော့ကျွန်တော်တို့ကမမေ့ဘူးကလုပ်ငန်းဝင်မှာသူနဲ့ကိုအပြင်တတိယသတ္တပတိတခြားဝင်ကြရရှိတယ်အဲ့တော့သူရဲ့စိတ်တော်တာကြီးတဲ့တေးတယ်ဆိုတာကတခြားလူကဆုံးချက်သွားမယ်အဲ့တော့သူရဲ့စိတ်တော်တာတေးချင်းချင်းတတိယသမိုင်းကြောင့်သူရဲ့ဆက်ဆံရေးပြည့်ပြည့်ချင်းမပြည့်ချင်းသူရဲ့သမိုင်းကြောင့်နော်အဲ့ဒီအရေးကြီးတာကျွန်တော်တို့ကမမေ့ဘူးပဲအခုကအောင်မြင်တယ်လို့ပြောတဲ့အခါမှာကျွန်တော်နံပါတ်
ဲ့ပုံမှာကိုအောင်မြင်ဖို့အတွက်ကကျွန်တော်ပြောလို့လူတွေရဲ့အံပိုးမှုမပါဘဲနဲ့ဘယ်သူပြောမှမအောင်မြင်ဘူးအဲ့ဒီမှာသူနဲ့ပုံနဲ့ကပฏิပက္ခဖြစ်ရင်ဖြစ်မယ်သူကပြောရဆိုတာဖက်တဲ့သူဖြစ်မယ် difficult ချီဖို့လေပေါ့နော်ဒါပေမဲ့အရေးကြီးတာကကိုယ့်ရဲ့အောင်မြင်မှုဆုံးဖြတ်မှာသူတို့မဟုတ်ဘူးတခြားသူတို့ကပါတီဖြစ်တဲ့လူများကဆုံးဖြတ်မှာအဲ့ဒီမှာကျွန်တော်တို့ကမတူရဲ့စိတ်ဘောဓာနဲ့သူကိုယ့်ရဲ့စိတ်ဘောဓာနဲ့ကိုပဲနော်ဒါမျိုးကျွန်တော်ကနားလည်ဖို့လိုတယ်နောက်တစ်ခုကပင်နီယာရောက်ရောက်လူကများလာနေလေခုနလိုမျိုးပฏิပက္ခဆန်တဲ့အရာတွေ relationship ကောင်းအောင်လုပ်လို့မရတဲ့ခန္ဓာတွေကတိုးပွားလာတာတပါဝပဲအဲ့ကောင်မှကျွန်တော်တော့ခုနလိုမြဲတဲ့ကိုလည်းဒေါသရှိတယ်ဒါမျိုးအပြည့်တဘောဆောင်တဲ့နော်ဒီဆက်ဆံတဲ့ခုကိုကြုံကြရတဲ့အခါမှာခဏတော့ဒေါသဖြစ်တယ်ဒါမျိုးပြီးတဲ့အခါမှာကျွန်တော်ခုနလိုပြန်ဆင်ကျင်လာပေါ့နော်ဆင်ကျင်ပြီးတဲ့အခါမှာတတ်နိုင်သမျှညီနိုင်တဲ့နည်းနဲ့တောင်းလိုက်တော့ခုနပြောလို့တစ်ခါချင်းမှာကိုကမမားနေတယ်လိုအပ်ရင်ဟာ sorry ပြောလိုက်တယ်ဘာလို့ဘေးရလူတွေကပြည်တယ်လေသူနဲ့ကိုနဲ့အပြင်နောက်က third party ရှိတယ်အဲ့ third party ကချက်တယ်အဲ့ကောင်မှကြားလို့ဒီကျွန်တော်ကကွဲပြားလာတယ်ဒီမျိုးမှာဟာသူ့ရဲ့စိတ်ဘောကဘလို့ကိုဘက်လူရဲ့စိတ်ဘောကဘလို့ဆိုတော့ကျွန်တော် organization မှာရှားလူတွေအကုန်တည်တယ်အဲ့ကောင်မှကျွန်တော်ကကိုယ့်ရဲ့ on စိတ်ဘောကောင်းနေလေလူတွေကကိုနောက်ကိုလိုက်နေတယ်ပဲကိုပြောတဲ့အခါကိုလုပ်တဲ့အခါမှာအောင်မြင်လေလေပဲအဲ့ကောင်မှကိုကဒီ leadershipနော် leader နေရာမှာကျွန်တော်တို့ကရောက်လာတယ်။တကယ်လို့တရားတစ်ခုကတော့ positive relationship ကိုမတည်ဆောက်တဲ့သူကဘယ်တော့မှ leader မဖြစ်နိုင်။ဘာလို့လဲဆိုတော့ तू ကသူများရင်းနဲ့အဆင်ပြေတဲ့အခါမှာလူတွေကသူ့အတွက်ကောင်းအောင်လုပ်မှာမဟုတ်တော့။စိတ်ပါလည်းပါသူ့နောက်ကိုလိုက်မှာမဟုတ်တော့။အဲဒါကြောင့်ကျွန်တော်တို့ကသူ့သမိုင်းကြောင်းနဲ့သူထားပြီးကိုယ်တော်နားလည်ပြီးကိုယ့်ဘက်ကတက်နေတဲ့များကျွန်တော်တို့ကရှော်ပေးရတာပြီးမယ်။ရှော်ပေးလို့မရတဲ့လုပ်ငန်းနဲ့ဆက်ဆက်တဲ့အပိုင်းရှိတဲ့လုပ်ငန်းရဲ့အမှတ်ထားတဲ့စီးပွားပေါင်းတင်ရလိုအပ်မဲ့အရာရှိရှိမယ်။ဒါပေမဲ့ကိုယ့်ရဲ့တုံ့ပြန်မှုအားလုံးအရေးကြီးတာတော့ဒေါသမဖြစ်ဖို့လိုတယ်။အော်တပတ်ကြီးရဲ့အမားကိုကိုကဒေါသနဲ့တုံ့ပြန်ရင်ကိုကပါတမာသွားတာ။ဒါကြောင့်ကျွန်တော်ကအဲ့ခါမှာကျွန်တော်ရဲ့အကြံပေးချင်တာနှစ်ခုပေါ့နော်။ဟိုဥပ္ပက္ခပြုရတဲ့အရာဆိုရင်ဥပ္ပက္ခပြုလိုက်မယ်။ဒီရင်ကိုကတော့ sorry ပြန်ပြောပြလိုက်မယ်။ဒီဥပ္ပက္ခပြုလို့မရတော့ဖြစ်လာတဲ့ကိစ္စဆိုရင်တော့လေကုမ္ပဏီရဲ့တတ်မှတ်ထားတဲ့စီးပွားရေးစီမံနဲ့အညီကျွန်တော်ကညှင်းသာစွာဖြေရှင်းတာအကောင်းဆုံးပါပဲ။ကိုဘက်ကညှင်းသာမှာကိုအပိုင်းပေါ့။သူဘက်ကမညှင်းသာညှင်းသာတာကတော့ဒီရတဲ့မိုင်းကြောင်းပါပဲ။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ဆရာမင်္ဂလာပါ။ဟုတ်ကဲ့နော်။ဟိုကျွန်တော်မေးချင်တာကဒီ positive relationship မှာခါရရင် organization နဲ့မှာ relationship ကောင်းပြီးတော့အုပ်စုဖွဲ့သွားရတယ်ရှိရပေါ့နော်။အဲ့လိုမျိုးဒီမှာတယောက်တုပ်စုစီကွဲသွားရရှိရပေါ့။အဲ့မျိုးကိုဘယ်လိုပြန်ပြီးတော့ပေါင်းဆက်ရမလဲပေါ့နော်။ဘယ်လိုနည်းလမ်းနဲ့ဖြေရှင်းရမလဲပေါ့။အားကြီးကြည့်ချင်ပါတယ်။ဟုတ်ဆရာဒီမေးဖို့အတွက်ကျေးဇူးတင်ပါတယ်။ဟောဒီမေးဖို့ကတော့ကျွန်တော်တို့က positive relationship ဆိုတာတဲ့သူကတော့ management ဘက်လွယ်ရဟာပေါ့နော်။ဆိုတော့လူတွေကကျွန်တော်တို့ဆက်ဆံရေးကောင်းဖို့လိုတယ်။ဆက်ဆံရေးသူတို့ဆက်ဆံရေးကောင်းတယ်လို့ထင်ရတဲ့သူချင်းချင်းအုပ်စုဖွဲ့တတ်တာလဲနောက်တော့ကဏ္ဍတစ်ခုပဲ။ဒါဆိုကျွန်တော်တို့ကအဲ့လာကလူရဲ့တဘာဝဖြစ်တော့လူမှာကျွန်တော်နှစ်ခုရှိတယ်။ nature နဲ့ behavior။ behavior ကိုပြင်လို့ရတယ် nature ကပြင်လို့မရဘူး။ကျွန်တော်မှမဟုတ်ရဲ့ nature ရှိတယ်။ကြောင်မှာကြောင်ရဲ့ nature ရှိတယ်။လူမှာလူရဲ့ nature ရှိတယ်။လူရဲ့ nature တစ်ခုက तू နဲ့ဆက်ဆံရေးအစဉ်ပြေရဲ့ तू နဲ့အုပ်စုဖွဲ့တတ်တာလူရဲ့ nature တစ်ခုပဲ။အဲ့ကောင်မှာကျွန်တော်တို့ကဒီဟာကြီးကိုကျွန်တော်တို့ကဖြတ်ပစ်ဖို့မလိုဘူး။အဲ့လိုမျိုးဆက်ဆံရေးကောင်းမှုဟိုလက်ရှိကျွန်တော်ကထားပါတော့ကျွန်တော်ဌာနမှာလူအယောက်50ရှိတယ်။အဲ့ဒီကကျွန်တော်5ယောက်နဲ့ဆက်ဆံရေးကောင်းတဲ့ဟာကျွန်တော်အဲ့5ယောက်နဲ့အုပ်စုတစ်စုဖြစ်သွားတာပေါ့။နောက်တစ်တယောက်ကလည်းသူ6ယောက်နဲ့ကောင်း6ယောက်နဲ့တောင်းဆုဖြစ်သွားတာ။နော်ဒါဆိုအဲ့တော့ကျွန်တော်တို့ကလူရဲ့တဘာဝဖြစ်တော့ဒါဘောဖြတ်လို့မရဘူး။လူရဲ့လုံးလို့ရတာတခုပဲ။ဒီအုပ်စုဒီတခုလုံးအယောက်30 40အကုန်လုံးက relationship ကောင်းသွား။ဥပမာပြောရင်ကျွန်တော်က5ယောက်တိုင်းနဲ့ကောင်းတာမဟုတ်ဘဲနဲ့။နော်ခုနကအယောက်40ရှိရဆိုလည်း35ယောက်လုံးနဲ့ကောင်းအောင်35ယောက်လုံးပြီးပါပေါ့။အားလုံးကမဖြစ်နိုင်နဲ့အယောက်30လောက်နဲ့ကောင်းအောင်။အဲ့လိုမျိုးကျွန်တော်တို့ကလေ့ကျင့်ပေးလိုက်ရင်အယောက်40ရှိတဲ့အုပ်စုမှာ30-35ယောက်လောက်ကကျွန်တော်ကတစီယုံနဲ့ဖြစ်သွားမယ်။ကျန်တဲ့4-5ယောက်ကတော့ဘယ်လိုမှရမှာမဟုတ်ဘူး။ဒါတော့ရှိမှာပဲ။အဲ့ဒီခါမှာအဲ့ဒီ4-5ယောက်ကလည်းတော့သူဒီအများအုပ်စုရဲ့ flow အတိုင်းသူလိုက်ပြီးတော့သူနေမလား။
တော်တော်သူကသူတခြားတခုကိုသူစီစဉ်မလားအဲ့ဒါကိုသူပြန်စဉ်းစားလာမှာပဲ။ဘောင်းကျော်လို့ကတော့နော်ဒီအုပ်စုဖွဲ့ရဲ့ကောင်မအုပ်စုရဲ့ကိုကကွဲနေတာအုပ်စုတစုချင်းရဲ့ပမာဏအသေးလို့ပေါ့။ဒါဆိုကျွန်တော်အဲ့အုပ်စုတွေကိုပြန်ပြီးတော့ပေါင်းလို့ရအောင်စတဲ့ရာဒီ relationship အရေးကြီးကြောင်းကိုဒီလိုမျိုးကျွန်တော်တို့ကစီမံတဲ့ခေါင်းဆောင်တွေကအရေးဒါဒီပေါ်မှာသဘောပေါက်ဖို့ကြောင့်အရေးကြီးတာပေါ့။ဒါကတည်းကမှကျွန်တော်အဲ့လောက်မသိတဲ့အခါမှာကျွန်တော်တို့ကဒီအုပ်စုတည်တည်လေးကိုကွဲသွားတာကိုခွင့်ပြုတတ်တယ်။အဲ့တော့ management မှာစကားလုံးနှလုံးကမတူဘူးတကူက group လို့ခေါ်တယ်တကူက team လို့ခေါ်တယ်တော့ကျွန်တော်စကားလုံးမှာကြည့်ရင် team ရဲ့အခွဲ set team ဆိုတာမရှိဘူးเนาะဒါပေမဲ့ group အခွဲ set group ဆိုတာရှိတယ်တော့ကျွန်တော်ကခုနကလိုအယောက်30ရှိတယ်40ရှိတယ်အုပ်စုတစုမှာသူတို့ခင်ရခင်ရပေါင်းပြီး relationship ကောင်းလို့ပေါင်းပြီးတော့အုပ်စုတွေများလာရင်အဲ့ဒါကကျွန်တော်က set group တွေဖြစ်လာတာဒီ group အယောက်30 40ဆိုတာ group တကူအဲ့ group ထဲမှာ5ရက်3စု6ရက်3စု9စုဆိုရင်အဲ့ဒါတွေကကျွန်တော် sub group တွေဖြစ်သွားတာအဲ့ဒါက management ရှုထောင့်ခြင်းအကောင်းနဲ့အလားလားမဟုတ်ဘူးဒါမှမဟုတ်ကျွန်တော်တို့က group ဖွဲ့မဲ့အစား team အနေနဲ့သွားအောင်ဒီအယောက်40ရှိတယ်40လုံးတော့အားလုံးစိတ်ညစ်ဖို့ဆိုတာခက်ပါတယ်ဒါပေမဲ့အဲ့40မှာကျွန်တော်ပြောလို့30ကျော်ကျော်35ရောက်တော့စိတ်ညစ်နေပြီဆိုရင်ပဲအလုံးဖြစ်ပြီဒါမှမဟုတ်ကျွန်တော်တို့ကစီမံခံခွဲရဲ့အခါမှာလည်းဒီ group ပုံစံမျိုးတစ်ပေါ့နော်ကျွန်တော်က team buildingတော်တော်စကားလုံးပြောင်းတယ်အရင်ကကြတော့ group forming ပေါ့အုပ်စုတွေကိုကျွန်တော်ဖန်တီးခြင်းပေါ့ခုကျတော့ကျွန်တော်က team building လို့ပြောင်းပြောတယ်အဲ့ဒီနဲ့ပဲကျွန်တော်တို့ကဖြည့်ရှင်းတာအကောင်းဆုံးပါကျေးဇူးတင်ပါတယ်အာမင်္ဂလာပါရှင်ဆရာဟိုအခုကြုံတွေ့နေရတာเนาะ Facebook တွေမှာတချို့လူတွေပေါ့เนาะဒီဟိုအလုံးမှာဖြစ်အင်တော်ရင်းမှာဖြစ်တို့ဒီမိသားစုမှာဖြစ်အစဉ်ပြေးပြီးတော့ Facebook မှာတက်ပြီးတော့အဲ့လိုရေးကြတာပေါ့နော်ဆိုပြပြတနာရပါဘူးအဲ့ဒါလည်းတို့ခုနဆရာပြောဆိုတော့တရားရင်းရောက်ချင်းချင်းပါလို့ဖြေရှင်းကြရတယ် Facebook မှာတို့အနေနဲ့ဖက်ပေါက်နေတဲ့ဘလို့အဲ့လိုမျိုးတွေတင်ကြရပေါ့နော်ဆရာအဲ့ဒါမှာဘယ်လိုများမြင်ပြီးတော့တုံ့ပြန်မသိရှင်းဟောဒီမေးခွန်းလေးရလဲဆိုအရင်ကောက်ပါလားဒီဘက်ခက်က social media ခက်ပေါ့နော်အဲ့ဒီမှာတို့တစ်ပြည့်ဒီ Facebook ခက်စားတယ်တို့ရောတို့ရဲ့ပေါင်းတဲ့ဆက်ဆံရေး relationship နဲ့ပတ်သက်ပြီးမကျေနပ်တာရှိရင်အဲ့ဒီပုံမှာရင်ဖွင့်ကြတာပေါ့အဲ့ဒီကမှကျွန်တော်တို့ကလူတွေကအဲ့ကမှတချို့ကြတော့လည်းမသိတော့တဲ့အားတွေကြီးရေးကြတဲ့အခါမှာပဝင်းကြီးရဲ့စီအချင်းတော့ဒါကမသိတော့ဘူးပေါ့ကိုရဲ့မိသားစုအစဉ်ရေးဒုံမို့ကိုလင်မယားကိစ္စဒါတွေကလူတကာကြည့်တဲ့ဒီရောတော့မရှိတယ်ပေါ့နော်အဲ့ဒီကမှကျွန်တော်တို့ကစဉ်းစားတဲ့အခါမှာလူတွေကလုံဆောင်တဲ့တကူကိုလွဲသွားတယ်လို့ပြောတော့ဒါတော့ relationship နဲ့ပတ်သက်ပြီးလုံဆောင်ကြလွဲတာပေါ့ဟိုမပေါ်ပြတဲ့နေရာတခုမှအများကြီးတော့ပေါ်ပြတာပေါ့နော်အကြောင်းတရားကျွန်တော်နှစ်ခုအခုကတော့သူကအတိညာနဲ့ပတ်သက်တယ်အတိညာအသေးခေါ်ပိုင်းမှာအားနေရင်လို့အမားလုပ်တတ်တယ်နောက်တစ်ခုကျတော့သူကစိတ်ကပိုင်းဆိုင်ရာချိုးတဲ့ရင်အမားလုပ်တတ်တယ်ဟောကျွန်တော်ကလေ့လာကြည့်တဲ့အခါမှာဘယ်အုပ်စုပုံများလဲကြည့်တဲ့အခါမှာအတိညာအသေးခေါ်နဲလို့အမားလုပ်တဲ့သူကပုံများတယ်တော်တော်များချင်တာစိတ်တဲ့ကြောင့်ဖြစ်တာပုံများမယ်ထင်တယ်ဒါတော့ဒီမှာငယ်ငယ်လေးကတော့စာပေးလုံးကြည့်မှသိမှာပေါ့ဒါပေမဲ့ငယ်ငယ်ကောင်မှပြည့်တဲ့လားလို့ကြည့်တဲ့အခါမှာတော့အများအပြည့်ကြောင့်ချုံကြည့်ရင်အတိဉာဏ်အတွေ့အခေါ်မှားရင်းလို့အပြုတ်မှုအမှားတွေလောက်တာပုံများတယ်။ဒါဆိုလူရဲ့ပြဿနာသူတို့ဘာမသိရဲဆိုတာသူတို့မသိဘူး။ဒါဆိုအမှားတွေတွေတခါကြီးတဲ့အခါမှာသူတို့အမှားလို့လို့လုံးဝမမသိတာ။ဒါဆိုကျွန်တော်တို့ကကြတော့နော်အဓိကဘာလို့ ਆ မလဲ educate ပေါ့။လူတွေကိုကျွန်တော်တို့ကဘယ်လိုမျိုးပြုမှုနေဆိုင်တဲ့လဲဆိုတော့ကျွန်တော်တို့ကဒီ ethical behavior တွေ code of conduct တွေနော် family ဆိုတဲ့တကယ်အမြင့်သာတာဒီမှာမိသားစုရှိနေတယ်မိသားစုရဲ့အတကယ်အနှစ်သာရပျောက်ဆုံးနေတာမျိုးတော်များကျွန်တော်မိသားစုကဆိတ်ရှုပ်နေတာတခါကြီးအဲ့လိုကျွန်တော်ထင်တာအများကြီးရှိတယ်ဆိုတော့အဲ့ဒီဟာလေးကိုကျွန်တော်တို့ကပြင်ပြီးတော့တကယ်မိသားစုရဲ့အနှစ်သာရကိုနားလည်လာပြီးတော့နော်ကျွန်တော်တို့ကခုနကပြုမှုကျင့်တဲ့အရာတကယ်တော့မိသားစုဆိုတာဘောမှာတန်ဖိုးဖြုတ်ရတဲ့အရာမဟုတ်ဘူးနော်တောင်းတော့ကျွန်တော်မြန်မာစကားမှလည်းရှိတယ်ဆိုတော့လည်းမချောက်စင်နေပေါ့ဥမာထားတော့ရန်ကုန်မြို့မှာကျွန်တော်တို့လူကြီး9တန်းရှိရဆိုပါတော့ဒီလောက်လူများတဲ့9တန်းထဲမှာတရားဥပဒေကိုတွေ့ရဖို့ဆိုလွယ်လာမဟုတ်တင်ချာရကျွန်တော်တို့ကဖြစ်နိုင်ဒီ property နဲ့တွေ့ကြည့်ဒါဆိုဘာဖြစ်တရားဥပဒေလောကမှာငွေချင်းပဲဖြစ်ဖြစ်ရည်စားပဲဖြစ်ဖြစ်အိမ်တော်ပဲဖြစ်ဖြစ်တရားဥပဒေဒီလိုမျိုးဖြစ်လာနေဆိုတာကဟိုနည်းနည်းနည်းတော့ဒါရည်စက်မဟုတ်ဘူးပေါ့နော်လူကြီးအဲ့လောက်အများကြီးကြားရမှာတရားဥပဒေထိတွေ့ရဆိုတာအဲ့ပုံမှာကျွန်တော်တို့ကတန်ဖိုးထားတဲ့စိတ်လေးပေါ့ဆိုတော့ကျွန်တော်မြင်လာတော့ဒီဘက်ခေလူတွေက relationship ဘိုင်းမှာတန်ဖိုးထားတာအားကိုနေလာတာနော်ဘာလို့ relationship ဘိုင်းမှာတန်ဖိုးထားတာအားနေလဲဆိုတော့ကိုအတွက်ကိုစဉ်းစားတာအားများလာတော့ကိုအတွက်ကိုစဉ်းစားတာကလည်းနည်းနည်းလျှော့ပြီးတော့သူများဘက်ကစဉ်းစားပြီးတဲ့ relationship တစ်ခုကဘဝမှာမရှိဖြစ်ဆိုတာနားလည်လာရင်ဆိုတော့လက်ကိုမချောက်စင်နေဆိုတော့ရှိသူကြီးရဲ့နော်ကျွန်တော်တို့ဒီဆုံးမတဲ့အရာကိုပြန်လည်စဉ်းချင်တော့ခုနပြဿနာလေးပြေလည်သွားမှာပါကျေးဇူးတင်ပါတယ်
ဒီတော့ရှိဖို့လိုတယ်တာမျိုးတာမျိုးရှိဖို့လိုတယ်အဲ့လိုဆရာတယောက်ကတော့အမြဲတမ်းဘောနော်ဟိုတာမျိုးရှိရလို့လိုတဲ့အတွက်ကြောင့်ဟိုသူတို့အနေနဲ့ဆက်ဆံရတဲ့ခါမျိုးကြာရင်ကျွန်တော်တို့ကဟိုနောက်ဆုံးအဖြစ်ကျွန်တော်တို့လူချင်းနဲ့လူများတဲ့ခါကြာပြဿနာတက်တဲ့တွေပေါ့နော်ဟိုလည်းဆိုတော့ဟိုသူတို့ရတယ်အရင်လုံများတယ်သူတို့မှလည်းဘယ်လိုချင်းနေရှိမှမသိဘူးကိုယ်ကလည်းကိုယ့်ရဲ့
ကျွန်တော်ကအမြဲတမ်းအတိုင်းမခံဘူး။ဒါကြောင့်ဆိုတော့လေုံပြောရင်တော့အကြောင်းပြရင်တော့အချိန်ကြောင်းပေါ့။တကယ်တော့အမြဲတမ်းအချိန်ကြောင်းမဟုတ်ဘူး။အမြဲတမ်းကျွန်တော်အတိုင်းမခံနေရင်အဲ့ဒီတိုင်းမင်းနဲ့လူငယ်တယောက်မှာသူများကိုအားကိုးတတ်တယ်နောက်ထပ်ပြဿနာကိုဝင်သွားမှာဆိုတော့တကယ်လို့လူတွေမှာခုနော်သူတို့နားလည်ရမယ့်အရာတစ်ခုကပြဿနာတော်တော်များကိုဖြေရှင်းနိုင်တဲ့အစွမ်းစားမိမိကိုယ်ထဲမှာရှိပြီးသားအဲ့ဒီအစွမ်းစားတွေဘာကြောင့်ပေါ်မလာလဲဆိုတော့စာကျွန်တော်စာတေချာမဖတ်တာနော်ဘဝတုကအတွေ့အကြုံအားနည်းတဲ့အပေါ်တွေမှာကျွန်တော်တို့ကဒါတွေကပေါ်မလာအဲ့ဒီအောင်မှာကျွန်တော်တို့ကတိုင်မြင်နဲ့ဆွေးနွေးရဆိုတာကောင်းတယ်။တိုင်မြင်တဲ့အခါမှာပြဿနာတစ်ခုပြည့်လဲသွားတယ်။ဒါပေမဲ့နောက်ပြဿနာတစ်ခုဝင်လာတခါကျွန်တော်တို့အကြိုက်ခဲစိတ်ရောက်တယ်လို့ပေါ့။အကြိုက်ခဲလာတော့ပျောက်သွားတယ်အစာရင်သွားထိတယ်။နော်။တော့ဒီစိတ်တော့ကအကြိုက်ခဲလာလို့ပျောက်ချင်လို့တောက်လိုက်တယ်။တော့ငြင်းငြင်းပျောက်ချင်တော့ငြင်းငြင်းတောက်လိုက်တယ်။တကယ်လည်းပျောက်သွားတယ်အစာရင်သွားထိတယ်။အဲ့ဒီတိုင်မဲ့ကိုဖြစ်တဲ့ပြဿနာတွေရတော့နော်တွေးလိုက်တယ်ပြောဆိုရင်ဖွင့်လိုက်တယ်ပေါ့သွားတယ်။ဒါပေမဲ့မသိဘဲနဲ့တစ်ခုဝင်သွားတာကdependent personality disorder တောင်းတကိုယ်ကိုယ်သေးကနော်ကိုယ်ကိုယ်သေးနဲ့ပတ်သက်ပြီးအများကြီးရှိတဲ့နေရာမှာပြည့်ရင်းမှု10မျိုးရှိတယ်အဲ့ဒီမှာအဲ့တစ်ခုကအဲ့ dependent personality disorder ဘာလို့လဲဆိုတော့သူတစ်ပါးပေါ်မှာအစဉ်အမြဲမှီကိုယ်ရဲ့စိတ်လုံးဝသွားတာအဲ့ဒီကောင်ကကျွန်တော်တို့ကအာရှမှာတော့ကျွန်တော်ကကိုယ်ရည်တာကိုတအားကောင်းနေလို့ထင်ကြတယ်တခါကျွန်တော်တို့စဉ်းစားကြည့်နော်လိုအပ်ချက်ရှိရလို့ကိုယ်ရည်တယ်တစ်လုံးကိုယ်ရည်လို့မပြီးနိုင်သူတို့တစ်လုံးမလို့မြောက်အဲ့အနောက်နိုင်ငံကကုညီတဲ့အခါမှာအဲ့ပုံနဲ့မကုညီဘူးဘယ်လိုကုညီလဲဆိုတော့အဲ့ဒီလူတယောက်ရဲ့ကိုယ်ထဲမှာတိမ့်မြုပ်နေတဲ့စွမ်းအင် potential တွေထွက်လာအောင်ပဲကုညီတယ်ပြောချင်တာကသူက၅ထက်၅များလေးကိုပေးတယ်ဒါကြောင့်ကျွန်တော်တို့ကကြောက်ရကျွန်တော်ကိုယ်တိုင်အချိန်ရတိုင်းလည်းကျွန်တော်ကအများတိုင်းကြောက်လို့မပြောဘူးဒါကြောင့်ဆိုတော့အဖြေကိုကိုယ့်ဟာကိုယ်ရှာခြင်းဟာအရင်ကောင်းတယ်နောက်တစ်ခုကတချို့အဖြေအကြောင်းတော့မိဘဆရာနော်ကိုယ့်ရဲ့အပေါ်ကြီးကပြောလိုက်တဲ့အဖြေနဲ့မိမိကိုယ်တိုင်ရှာတွေ့တဲ့အဖြေကိုပဲလူကပို့ပြီးတော့ယုံကြည်လက်ခံနေရှိတယ်။တခြားလူပြောပြတဲ့အခါမှာကျွန်တော်တို့ကခဏတစ်ပြုတ်တော့နားထောင်တယ်ပြီးရင်နေသွားတတ်တယ်။ဒါပေမဲ့တခါပြေမှာအဖြေတစ်ခုကိုကျွန်တော်တို့ကမပေးဘူး။နော်တကယ်သူဒီဖြေကိုလိုချင်ရင်မပေးလဲဘာလို့လဲ။ရှာမှာပဲ။နော်ဒါဆိုအကယ်၍မရှာဘူးဆိုရင်ဒီဖြေကဒီလိုလူရဲ့ပြောင်းမှာမဟုတ်တာ။နော်ဘာလို့ကျွန်တော်တို့လူရဲ့တဘာဝကကိုယ်တကယ်လိုချင်လာရင်မရရအောင်လိုက်ရှာတဲ့တဘာဝရှိတယ်။နော်အဲ့တော့လူကြီးလည်းပြောပြီးတကယ်မရှာဘူးလော်လော်ရရင်ယူမယ်လော်လော်မရရင်ယူဘူးဆိုရင်တကယ်ပြောအဲ့လားလည်းပြဿနာအစ်မဟုတ်တော့တောင်းကျော်လို့ကကြတော့နော်ဒီတိုင်မဆွေးနေတဲ့အခါမှာတိုင်မဆွေးနေခြင်းကကောင်းတယ်ကိုယ်ကြီးချင်းကကောင်းတယ်တို့တော်လည်းပဲအရင်များတော့ရင်ခွေကိုတက်တယ်နော်ကိုယ်ကြီးကိုယ်လေးပြင်ရင်သကူဖြစ်သွားမှဆိုးတဲ့အတွက်ဒီဘိုင်းကိုကျွန်တော်တို့ကနားလည်ဖို့အချိန်ရံပေးခြင်းပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျွန်တော် final address ဆင်နေကနေပြုဆက်ဆက်တင်ခဲ့ရင်ဒီ smart pieces အစီအစဉ်ကိုရွှေရွှေနေသားရဲ့မိဘပြည်သူတွေအားလုံးနဲ့ဒီနေ့အစီအစဉ်ကိုကိုယ်တိုင်ကိုယ်စားလာရောက်ပြီးတော့ရွှေရွှေအားပေးဖက်တဲ့မိဘပြည်သူတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်လို့ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါကျွန်တော်ရဲ့အစီအစဉ်အားဆိုရင်တော့လူငယ်လူငယ်တွေအကျပ်ဘဝရဲ့အောင်မြင်မှုအစ်စက်နိုင်တွေကိုရရှိဖန်ဆန်းနိုင်စေဖို့စူးစမ်းနေနေရမှာအရေးပါတဲ့အခက်အခဲများမှာပါဝင်နေ positive relationship နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆရာဒေါက်တာမြင်းမင်းဦးနဲ့အတူတက်ရောက်လာတဲ့သူတွေကဆွေးနွေးပြန်ဆက်ပြီးခဲ့တာတွေကိုမိဘပြည်သူတွေကြည့်ရှုနားဆင်ကြရတာလည်းဖြစ်ပါရင်နောက်တစ်ပတ်မှာ solution နဲ့ smart ရဲ့အစီအစဉ်မှာဘယ်လိုမျိုးအကြောင်းအရာကောင်းနေခြောက်ခံကောင်းတွေကိုဆွေးနွေးပြန်ဆက်ပြီးတော့မင်းဆိုတာကိုတော့မိဘပြည်သူများအားလုံးပဲဆက်မြောက်ကြည့်ရှုပေးသင့်သမားရှင်ဒီနေ့အစီအစဉ်ကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကိုလည်းကျေးဇူးတင်ကြပါတယ်မြန်မာပြည်သူများအားလုံးပဲဘဝမှာအောင်မြင်ချက်အဆက်မှန်တွေကိုရရှိခိုင်ဆိုင်နိုင်ကြပါလိမ့်ရှင်
ဒီနေ့ကမိဘပြည်သူတွေအားလုံးနဲ့တကားဒီနေ့ရဲ့ဒီစမပီဇက်ဆက်အစီအစဉ်ကိုအစမှာရောက်ပြီးတော့ကိုယ်ရင်ကိုယ်စားချီးရှုမှန်းဆန်းစားရတဲ့မိဘပြည်သူတွေအားလုံးကိုပင်ရပါတယ်နှုတ်ဆက်ပါရရှင်ကျွန်တော်ဒီစမပီဇက်ဆက်အစီအစဉ်အစဉ်တော့ဘဝရဲ့အောင်မြင်မှုတွေကိုရရှိပိုင်ဆိုင်နိုင်စေဖို့အတွက်ဒေါက်တာမြင့်မြင့်ဦးရဲ့ဆွေးနွေးမှုတွေကိုရှာဖွေကြရနေရမှာစစ်မှန်တဲ့အောင်မြင
ဒီလိုမျိုးအမေအောင်သူစားသားရညမှာဆိုရင်လည်းမိစနစ်နိုင်ငံပေါ်နဲ့နိုင်ငံနဲ့နိုင်ငံကြီးစစ်တပ်ကအင်တာနက်မှာကိုအရေးတရားပါတယ်ဒါကြောင့်ဘစ်မတ်ပစ္စတ်စီစဉ်ကနေဒီလိုဗီဒီယိုရေပေါ်မှာအောင်မြင်မှုရရှိစေနိုင်မှုအတွက်ကျွန်တော်ပြင်ရကနေအထောက်အပံ့ချနိုင်စေဖို့ရည်ရွယ်ချက်တွေနဲ့တက်ဆက်ပေးရပါရှင် ဟုတ်ကဲ့ပါဒီဘက်မှာဆိုရင်ဘယ်လိုမျိုးအတိုင်းအခါမျိုးကိုဆွေးနွေးမယ်တက်ဆက်ပြီးတော့ရှိရှိအားပေးပါအောင်ရှင်ပြန်ပါပါဆရာဟုတ်ကဲ့ပါဟုတ်ကဲ့ပါပြီးခဲ့တဲ့ဒီဘက်တော့ဆွေးနွေးရှင်နဲ့ဒီပေါ်စတစ်ရီလေးရှင်းရှင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ့နော်ဆွေးနွေးပြီးခဲ့ပြီဆိုတော့ဒီဘက်မှာဆွေးနွေးရှင်ဆရာအနေနဲ့ဘယ်လိုမျိုးအကြောင်းအရာကိုဆွေးနွေးပြ
စားကကျွန်တော်ကလူတယောက်ကမိမှရှိတဲ့အားသာခြင်းနဲ့အားနည်းချက်တွေကိုမြင်နိုင်တဲ့ဆွမ်းရည်မြင်ပြီးတော့အဲ့ဒီအတိုင်းကျွန်တော်တို့ကဟိုလိုက်ရှောင်နိုင်တဲ့ဆွမ်းရည်ကိုကျွန်တော်တို့က self honesty လို့ခေါ်ပါတယ်ဟုတ်ကဲ့ပါရှင်တကယ်လို့ပေါ့နော်လူတိုင်းဟာဆိုလို့ရှိရင်အမှားနဲ့မကျေကြပါဘူးဒါကြောင့်မို့ဘဝရဲ့အောင်မြင်မှုတွေကိုရှာလင်းနေနေမှာဆိုလို့ရှိရင်ကိုယ့်ရဲ့အမှားတွေပေါ့နော်ဒီအားနည်းချက်တွေကိုအားသာချက်တွေအဖြစ်နဲ့ဘယ်လိုမျိုးကျောင်းနေယူနေမလဲပေါ့နော်ဘယ်လိုမျိုးအထောက်အပံ့နိုင်မလဲဆိုတာကျောင်းနေမှာကြကြပြီးပါရှင်ဘယ်လိုလို့ဒီ self awareness ကိုပြောတဲ့အခါမှာလူမကျွန်တော်တို့ကအားသာချက်ရင်အားနည်းချက်ရင်ချုပ်ရင်းချက်ရင်ဆိုပြီးတော့သုံးမျိုးရှိတယ်အဲ့ဒီချိန်မှာကျွန်တော်တို့ကကိုယ့်ရဲ့အားသာချက်ကိုကိုယ်မမြင်ဘူးပေါ့နော်ဒါမျိုးတချို့ကလည်းကိုယ့်ရဲ့အားနည်းချက်ကိုမမြင်ဘူးအဲ့ဒီခါမှာသူကလောကန်တရားအရာတိုင်းမှာပါသူလူချင်းနဲ့အောင်းမှု level မရောက်တော့ဘူးအဲ့တော့ကျွန်တော်တို့ကဒီတိုင်းမှာအားနည်းချက်ဆိုတာရှိတယ်ဒါပေမဲ့အားနည်းချက်တိုင်းကိုကျွန်တော်တို့ကအားသာချက်အဖြစ်ပြင်ဖို့မလိုအပ်ဘူးဒါပေမဲ့ကျွန်တော်တို့ကဒီခုနကဘာကြောင့်တောင်းပြောလဲဆိုတော့အားနည်းချက်ဆိုတာလူတိုင်းမှာရှိတယ်ဥပမာပြောရရင်လူမှုဆက်ဆံရေးကောင်းကင်ကြီးမှာတိတ်ကျွမ်းတဲ့သူတယောက်ကကင်းကင်းလေးမှာအားနေကောင်းအားနေမယ်။အဲ့တော့ကျွန်တော်ကသူ့မှာအားသာချက်ရှိနေရင်အဲ့ဒီအားသာချက်ကိုသူကတဘောပေါက်နားလည်ပြီးတော့အားသာချက်နဲ့ပတ်သက်တဲ့အလုပ်ကိုပဲလုပ်တယ်။နော်။အားနေချက်ကကျွန်တော်ကတောင်းပြင်းနေအချိန်ကုန်တယ်။အားသာချက်ကိုပဲကြောင်းပြီးလုပ်လိုက်ရင်သူမြန်မြန်ခရီးရောက်တယ်။ဒါပေမဲ့ကျွန်တော်တို့ကနောက်တစ်ခုဖြစ်တဲ့ချုပ်ရင်းချက်။ချုပ်ရင်းချက်ကြတော့မပြင်းလို့ကိုမရဘူး။နော်ချုပ်ရင်းချက်ကမပြင်းရင်သူ့ရဲ့အားသာချက်ကိုအဲ့ဒီချုပ်ရင်းချက်ကလည်းဒုက္ခပေးတာ။ဒါကတချို့လူတွေကတခုခုသူအားတန်တယ်။အားသာချက်ရှိတယ်ပေါ့။အဲ့အားသာချက်ရှိတာကိုလည်းသူကိုယ်တိုင်သိတယ်။သိတဲ့အတိုင်းအလောင်းကိုသူအလုံးလုပ်တယ်။ဒါပေမဲ့လည်းအောင်မြင်ခြင်းမှမအောင်မြင်ပြ။အဲ့တော့ဘာကြောင့်လဲဆိုတော့အားနည်းချက်ကနှောက်ရတာမဟုတ်ဘူး။ချုပ်ရင်းချက်ကနှောက်ရတာ။ဒါကြောင့်လို့အားနည်းချက်နဲ့ချုပ်ရင်းချက်ကိုခွဲခြားပြီးမြင်ဖို့လိုတာပေါ့နော်။အားနည်းချက်ဆိုတော့ခုနကလူတယောက်ကကံကတိုင်းမှာအားမတန်နိုင်ဘူး။နော်ကျွန်တော်ကလူပြအလုံးတဲ့အခါမှာကြောင့်အလုံးနဲ့ပဲအများကြီးရှိတယ်။ skills ပေါ့နော်အရေးသေးတဲ့ပတ်သက်တယ်ပဲအများကြီးရှိတယ်။အဲ့ဒီမှာသူအားနည်းနေတယ်ဆိုတာရှိလို့ရှိမှာပဲ။အဲ့တော့ကျွန်တော်အားနည်းအရာတွေအကုန်လုံးအားကံလိုက်လို့နေရင်အချိန်ကုန်တာပေါ့။နော်လူဘဝကအချိန်နဲ့ဖွဲ့စည်းထားတဲ့အခါမှာကျွန်တော်ကအောင်မြင်မှုဆိုတာအချိန်နဲ့တပြေးညီသွားတာ။ဒါပေမဲ့ကျွန်တော်ကကျတော့အားနည်းတဲ့အရာတိုင်းကိုအားပါတဲ့အရာဖြစ်ပြောင်းလဲဖို့လိုတယ်လို့မခံယူထားဘူး။တို့တော့ခုနကပြောချုပ်ရင်းချက်ပေါ့။ချုပ်ရင်းချက်ကတော့ကျွန်တော်တို့ကမပြင်လို့မရဘူး။ဥပမာကျွန်တော်တို့ပြီးခဲ့တဲ့အတွက်ကဆွေးနွေးခဲ့တယ် positive relationship လို့ပေါ့။ဒီတော့ relationship မှာလည်းမကောင်းဘူးဆိုရင်အဲ့ဒါအားနည်းချက်မဟုတ်ဘူး။အဲ့ဒါချုပ်ရင်းချက်။လူတယောက်ကရေမကူးတတ်ဘူးအဲ့ဒါအားနည်းချက်။လူတယောက်ကကောင်းမွန်တတ်ဘူးဆိုအားနည်းချက်။ဒါပေမဲ့လူတယောက်ကလူတခြားသူတွေနဲ့ကောင်းမွန်အောင်ပုံမှန်ဆက်ဆံနေဆိုတာမရှိတာကချုပ်ရင်းချက်။ဒါပေမဲ့ကျွန်တော်တို့ကဆရာဝန်ပဲလုပ်လို့အင်ဂျင်နီယာပဲလုပ်လို့ပုံမသားပဲလုပ်လို့ကားပဲမောင်းမောင်းလူတွေနဲ့ဆက်ဆံရေးအဆင်ပြေဘူးဆိုတော့ချုပ်ရင်းချက်ရှိတော့ပြင်ဖို့ပြင်ရမယ်။အဲ့ဒီချုပ်ရင်းချက်ကိုပြင်ဖို့တော့ကျွန်တော်အခြေခံရောလို့မရဘူး။ဒါပေမဲ့အားလုံးချက်တောင်လိုက်ပြင်နေတော့ဘဝမှာပြီးမှာမဟုတ်ဘူး။နောက်အားလုံးချက်ကိုကျွန်တော်ပြင်နေတဲ့အချိန်မှာမိမိအားသာချက်ကိုလုပ်ဖို့အတွက်အခွင့်အရေးကိုဆုံးဆုံးသွားတတ်တယ်။ဒါကြောင့်ကျွန်တော်ကတော့ self honesty ဆိုတာကမိမိကဘယ်နေရာမှာအားတန်တယ်၊ဘယ်နေရာမှာအားနည်းတယ်။ဒါကြောင့်ကျွန်တော်ကနားလည်ပြီးတော့အားနည်းတဲ့အရာနဲ့ပတ်သက်တဲ့အလုပ်တွေကိုမယူနိုင်နဲ့။မိမိတကယ်အားတန်တဲ့အလုပ်တွေကိုပဲရွေးချယ်လုပ်ကြခြင်းအဖြစ်
ဘဝမှာလူကြီးလူချင်းရဲ့အောင်မြင်မှုကိုရအောင်ကျွန်တော်တို့ကတိုက်တွန်းလို့ဆိုတာဖြစ်ပါလေ။နော်အဲ့ဒီကမှခုနပြောတဲ့အားနည်းခြင်းနဲ့ချုပ်ရင်းချက်ကိုတော့ကွဲပြောင်းအောင်မြင်ဖို့လိုတာပေါ့။ခုအများဆုံးကတင်တာကအားနည်းခြင်း weakness ပေါ့။ဒါကိုကျွန်တော်တို့ပြင်ရမယ်။ဒါပေမဲ့ကျွန်တော်တို့ကလည်းဒီမှာ weakness ကြီးအများကြီးရှိတာပဲ။နော်အားရရကျွန်တော်တို့လိုက်ပြင်ဖို့အချိန်တော့မရှိဘူး။အဲ့ဒီကမှကျွန်တော်ကခုနကတကယ်ကိုချုပ်ရင်းချက်ပြဿနာဖြစ်စေနိုင်တဲ့လုံးဝကိုယ့်ရဲ့အမှုမှုမှာအတားအဆီးဖြစ်စေနိုင်တဲ့အရာတွေကိုတော့ကျွန်တော်တို့ကမပြင်လို့ကိုမဖြစ်ဘူး။ဒါလူကို self honesty ကြောင့်ကျွန်တော်ဆွေးနွေးရကမှအဲ့ဒီ point ကိုနားလည်စေချင်တာပေါ့။နော်မှန်ပါ။တတိတိကနာတကောကတော့လေဒီ self honesty ပေါ့နော်ကိုယ့်ကိုယ်ကိုရှင်းသားမှုရှိချင်အောင်ဆိုလို့ရှိရင်အမင်းဆက်လို့ဆုံးနိုင်မှာဒါမှမဟုတ်အခါဆက်လို့ဆုံးနိုင်မှာဆိုတာဆက်နေရှင်းပြလို့ဒီကောင်ရင်ပြီးတော့ self honesty ကောင်းတဲ့တရားဖြစ်အောင်နော်ဘာလို့လိုအပ်မလဲအဲ့ဒါလည်းသိချင်မှာရှင့်။self honesty ကကျွန်တော်မြန်မာလူတိုင်းဘာသာပြန်ရောကိုယ့်ကိုယ်ကိုယူတာမှုပေါ့နော်တကယ်တော့သူဆိုခြင်းရဲ့ point ကအလားတော့မဟုတ်ဘူးသူကတကယ်ဆိုခြင်းလားကျွန်တော်ကပြောလို့ကိုယ့်မှာရှိတဲ့အားနာနဲ့အားနာချက်တွေကိုသဘောပေါက်နားလည်ပြီးတော့အဲ့ဒီအတိုင်းကိုခံယူလိုက်တာကိုပြောတာနော်ဒါကြောင့်ကျွန်တော်ကိုယ့်ဘာကပြဿနာကတစ်ခါတည်းမှာကျွန်တော်ကဒါကိုအားနေတယ်ဒါနဲ့အကြောင်းမျိုးကြောင့်ကျွန်တော်ကဒီအားနေတဲ့အရာကိုပဲလုပ်ချင်တယ်နော်ဒါကြောင့်ပတ်ဝန်းကျင်ဖိအားကြောင့်ဖြစ်ဖြစ်မယ်ခြေတူရရှိမှုတစ်ခုခုကြောင့်လည်းဖြစ်ကောင်းဖြစ်မယ်တကယ်တော့အားကြီးရကျွန်တော်တို့ကပညာရဲ့အနောက်ပိုင်းအမြင်ရဒါ self honest မဟုတ်ဘူး self honest လို့ပြောရမှာကဘယ်လိုဟာပညာမှာအာတန်လဲအာတာချက်ပေါ့နော်မိတကယ်အာတာချက်ရှိတဲ့အရာကိုပဲသဘောပေါက်နားလည်အောင်တွေ့အောင်ရှာပြီးတော့အဲ့ဒီအရာအတိုင်းလုပ်ပိုင်ဆောင်ရွက်ခြင်းကိုကျွန်တော်တို့က self honesty လို့ဆိုလိုချင်တာနော်ပုံမှန်ကျွန်တော်တို့ပေါင်းရချက်စာရေးမှာမအားနာတတ်တဲ့ဆိုတဲ့အရာတစ်ခုအကြတော့သူကအားနည်းခြင်းအနေနဲ့လားချွေးခြင်းအနေနဲ့ရှိတာလားဒါစဉ်းစားရမယ်။တချို့ကတော့အားနာလားတရားမင်းဖြစ်နေတာ။အားနာလုံးလို့ဘာမှလုံးလို့မရတဲ့အစင်းကြီးဆိုရင်တော့အဲ့ဒါချွေးခြင်းဖြစ်သွားပြီ။ဒါဆိုအဲ့ဒီအားနာတဲ့စိတ်ကိုသူပြင်ဖို့လုပ်တယ်။သူနည်းနည်းတော့အားနာတတ်တာတော့ကတော့ဒါအားနည်းခြင်းပဲဖြစ်တဲ့အတွက်ဒါတော့ကျွန်တော်တို့ကရှိတတ်ပါတယ်။နားမလား။ဟုတ်ကဲ့ပါရှင်။ထပ်ပြီးတော့ကမှဒီတချို့ပတ်ဝန်းကျင်ကတော့ဒီကိုကိုကိုအားနည်းစားအားသာချက်ကြီးရှိရဲ့ဆိုပြီးခံထားလို့ပေါ့နော်။လက်တွဲကူညီအဲ့လိုအားနည်းချက်ကိုညာရင်လို့ပေါ့ဗျာလက်တွဲကူညီပြီးတော့ဖိမတတ်တဲ့ပတ်ဝန်းကျင်ရှိရင်တချို့ကတော့လေဒီအားနည်းချက်ကိုပဲညင်ပြီးတော့ဖိမချင်တဲ့အသာသာမျိုးရှိရောနော်အဲ့ဒါကြောင့်လို့ရှင်လက်တဘောတဘာဝါရအစိတ်တက်ကြပြီးတော့အရှုံးပေးနိုင်တဲ့တို့လေတွေ့ကောင်းတွေ့နိုင်နေပါနော်အဲ့လိုမျိုးတွေအကြောင်းကြားနေတယ်အဲ့လိုမျိုးအကျဉ်းချုပ်တာလေးပြောပြချင်ပါလေရှင်ဟုတ်ပြီမအဲ့ဒီကပတ်ဝန်းကျင်လေးထိုးနေတဲ့အခါမှာအရင်ကကျွန်တော်စကားလုံးနှလုံးပဲကျွန်တော်ကဆွဲနေတာပေါ့နော်အားတာချင်းအားနည်းချက်ခုခါမှကျချုံရင်းချက်ဆိုတာပါလားတော့ဒီလိုပုံမှန်ကြံလို့တတ်ခိုက်တာချုံင်းချက်ကိုတတ်ခိုက်တာအားနည်းချက်ကိုတတ်ခိုက်တာမဟုတ်ဘူး။ဥပမာထားတော့ကျွန်တော်ရေမကူးတတ်တာဘာတတ်ခိုက်စရာရှိလဲ။ကျွန်တော်ကားမပေါင်းတတ်တာဘာတတ်ခိုက်စရာရှိလဲ။အဲဒါကျွန်တော်ဆိုင်ကမစည်းတတ်တာဘာတတ်ခိုက်စရာရှိလဲ။ဒါကကိုယ်အားနည်းချက်တွေပေါ့။အဲလုံးတဲ့ကောင်းတာပေါ့။တချို့ကားမောင်းတယ်မှာအရင်ကျွမ်းတယ်ဒါလည်းကောင်းတာပဲ။ဒါနဲ့ပတ်သက်ပြီးတကူးတူလုပ်လို့ရမှာပေါ့။အဲတော့ကျွန်တော်လူတွေတကယ်တော့တတ်ခိုက်တယ်ဆိုချုံင်းချက်ကိုတတ်ခိုက်တာ။ချုံင်းချက်ကတော့မြင်တာလေ။ဒါ ਹੀ သူရှိနေတဲ့ရေသူကတခြားလူနဲ့သူရှင်ပြန်လို့ကိုမရဘူးလုံးလုံးဘူးသူမရတာဘယ်လိုကျွန်တော်လူတွေတွေတိုင်းကြောင့်လို့တတ်ခိုက်နေတဲ့အရာတွေကအားနည်းချက်ဆိုတာထက်သူကချုံရင်းချက်ကိုတတ်ခိုက်တာဒါတော့ကျွန်တော်အဲ့ချုံရင်းချက်ကြောင့်ကျွန်တော်ကနမူနာပြောသလိုဒါပေါင်းစားရေးမှာလိုအပ်တာနော်ဥမာတော့တတော်တော့စကားပြောဆိုရေးပေါ့ဟုတ်ဒီကိမှာကျွန်တော်အလုံးလုံးမယ်ဆိုရင်စကားကိုထက်လဲလဲဝယ်ပြောတတ်ပတိဟာအရေးကြီးတဲ့အရာတစ်ခုပဲလေဒါတော့ကလူလုံးလုံးကမှရှိနေမှာစကားပြောဆိုစိတ်ဓာတ်ကြီးကလုံးဝမီးပါအစင်မပြေဘူးပေါ့အောက်နေအဲ့ဒါအားနည်းချက်လားချုပ်နှိမ့်ချက်လားစဉ်းစားတော့မယ်ပေါ့သူဒီလိုမျိုးစကားကို communication ပေါ့ communication ကောင်းကောင်းမလုပ်နိုင်လို့ပေါ့အလုပ်ကမှတော့ဆက်ကနာတက်နေပြီဆိုအဲ့လားမအားနည်းချက်မဟုတ်တော့နောက်ချုပ်နှိမ့်ချက်ဖြစ်သွားပြီဒါတော့သူကဒီ communication skill ကိုသူပြောင်းလို့ပြင်ယူရမယ်ဒါတော့သူရဲ့အလုပ်ကမှတော့သူစကားနဲ့နှုတ်နေတယ်ဘာမှပြဿနာမရှိဘူးသူ့အလုပ်မှာတော်ရမှုမရှိဘူးဆိုအဲ့ဒါသူရဲ့အားနည်းချက်ပြင်ညာမလို့တော့ကျွန်တော်ကစကားမပြောချင်ဘူးဆိုတော့စိတ်ရှိရင်တော့ဒီပါလို့လုပ်တယ်အဲ့လိုပြန်ကြည့်ရသေးတယ်လုပ်တဲ့အလုပ်ပေါ်မှာအဲ့ဒီအရာကတရားမှုမရှိရင်အဲ့လားအားနေချက်မပြောလို့ရတယ်ဒါပေမဲ့အလုပ်ပေါ်မှာအဲ့ဒီအရာကတရားလာတယ်ဆိုရင်တော့သူကချုပ်ရင်းချက်ဖြစ်သွားပြီဒါဆိုတော့ကျွန်တော်တို့ကဒါကြီးကိုပြင်မဖို့ရမယ်နော်နောက်ဥမာတစ်ခုကကားမောင်းတယ်ကားမောင်းတယ်ပြောရင်သူလမ်းကျွမ်းကျင်ရမယ်ကားမောင်းတယ်လမ်းတစ်ခုမှမကျွမ်းကျင်နော်ဘာမှပြတ်ပြထားတဲ့ကျောင်းဒီတင်ရတာလေမတည်ဘူးဆိုရင်ဟာအားနည်းချက်မဟုတ်တော့ဟာချုံရင်းချက်ဖြစ်သွား။ဟောသူ့အလုံးနဲ့တည်းပတ်သက်တဲ့အရာပေါ်မှာလာပြီးသွားမို့လား။ဒါဆိုတော့တော့ဒါကိုပြင်ဖို့ပြင်ရမယ်။
ตอนนี้เราว่าเนาะดีอาเนเจเนี่ยชวนเจ้าก็คอยได้อาคามามีมีเลือดได้อลุปอมมาตะอย่างไม่ใช่อะหล่าก็จะว่าจี้ไปมาคอยล่ะเนาะโหปองเตก้าเจไปเตซ่าแล้วเพียงไม่ใช่ชวนเจอลุปองเตเปล่าลงไม่อ่ะคุณน่ะเราได้อุมาตะโกบ่ล่ะจนซีเมนคันไว้แล้วก็ยอมเนี่ยลุเตียวซีนี้เนี่ยไม่จี้ตับโซจ้าว่าซะเนาะไม่มีอย่างไม่เอาสิเนี่ยเราซีนี้เนี่ยไม่จี้ตับเตียวตัวก็อะอาเนเจ อันนี้จะเป็นเรื่องตัวเสียงที่นั่งตัดเสียงลงแล้วไอ้เสียงมันจีบแต่เช้าตัวอารมณ์ประมาณใดแต่ยังไม่เชื่อถ้าเกิดเราไม่มีใจเดียวกันจะไอ้เสียงมันจีบแต่ดาวตัวเดชชูยิ่งเช่นแต่เราตัวตัวอารมณ์ประมาณใดแต่ยังไม่เลยถ้าเกิดตัวเสียงกันจริงเนี่ยเสียงไม่ลาวตัวลูกหลงจากเขาต้องมีหูเลี้ยงอารมณ์เพราะตัวเดชชูยิ่งเช่นเดียวเราจะรู้อารมณ์ที่เขาเป็นยังไงบีโร่ที่ได้ลูกกันแต่เช้าสักวันสติบาร์ไม่มาหรอก อะไรอาจารย์ดูแลมาว่ามาอันนี้จะอาจารย์จะดูสูงยศิตาไรแต่ช่วงนี้ตอนนี้อันนี้จะเชื่อดูว่ามีอะไรกันเนาะแต่ช่วงนี้ตอนนี้อาจารย์จะเชื่อดูว่ามีไอ้คำว่าเนาะเดี๋ยวนี้สมมติเป็นลูกก็เลยดูไปกันเนาะไอ้มีโอกาสจะมาเชื่อสักอันนี้ที่กำลังตัวเดียวกับอันนี้เนี่ยมาว่าเนาะเพราะว่าตอนนี้ที่เชื่อไหมเนี่ยที่อันนี้ดีมากมาสั่งสักอันนี้จะเชื่อดูเดียวกับแต่ถ้าดูไม่เชื่อเนี่ยจะไม่เชื่อเนาะเพราะเราไม่ค่อยจะทำให้สุขภ
ရစဉ်းစားတဲ့အခါမှာကိုရောက်နေတဲ့နေရာနဲ့ဆိုင်တယ်။ဒီတန်းကတော့ပြောလို့အာသာကျဲဆိုတာရှိတယ်။ဒါပေမဲ့အဲ့ဒီအာသာကျဲကိုသူရောက်နေတဲ့နေရာမှာသုံးစရာမရှိဘူးဆိုရင်သူ့အတွက်မအောင်မြင်နိုင်တော့ဘူး။ဒါဆိုတော့ရွေးချယ်စရာနှစ်ခုဖြစ်လာ။တစ်ခုကသူရောက်နေတဲ့နေရာနဲ့တင့်တော်တဲ့အရာတစ်ခုထပ်ပြီးတင်ယူမလား။ဒါမှမဟုတ်ရင်သူသူ့ရဲ့တကြွမှုအင်းနဲ့အကင်းနေနေရတဲ့ကိုသူရွှေ့သွားမလား။အခုနိုင်ငံသားတည်အောင်ဖြစ်ကောင်းဖြစ်မယ်။အဲ့မှာကသူကယူရတော့မှာ။အောင်းရင်းကျင်းလဲဆိုရင်ပေါ့။ဒါမှမဟုတ်ကျွန်တော်တို့ကဟိုဒီ self awareness နဲ့ပတ်သက်တဲ့ကမ္ဘာပြဿနာနှစ်ခုကတစ်ခုကကြတော့သူ့မှာအာသာချက်ရှိတယ်။အဲ့ဒီအာသာချက်ကသူရောက်တဲ့နေရာနဲ့အံ့နေမှုဖြစ်နေတာ။အဲ့ပုံမှာသူကမရွှေ့ဘဲနဲ့ကြိတ်မိပြီးလုံရင်းနဲ့ကြာရှုံးသွားတာ။နောက်တစ်မျိုးကတော့သူ့ရဲ့အားသာချက်ကိုမသိတာ။ဘာလို့သူ့အားသာချက်ကိုမသိလဲဆိုတော့တူရောက်အားကြတာညာလုံးလို့။အားကြတာများတယ်။နောက်တစ်ခုကဖြစ်ပေါ်ပေါ့။ဒီဖြစ်တာဘာဖြစ်စားလဲ။ဒီမှာကျွန်တော်အင်္ဂလိပ်စာဖြစ်စားရင်အင်္ဂလိပ်စာတည်းနဲ့ပြည့်တတ်ကြမယ်။အင်္ဂလိပ်စာဆရာပဲလို့မလို့လို့ဘာသာပြန်ပဲလို့မလို့လို့စတတ်ပြီ။အကွန်ပျူတာရေးဖြစ်စားပြန်ပြီ။အကွန်ပျူတာတည်းနဲ့ပြည့်တတ်ပြန်အောင်ကွန်ပျူတာအင်ဂျင်နီယာပဲလို့မလို့လို့ပေါ့။နောက်အဲ့လိုမျိုးများများတဲ့အခါမှာတတိအားသာချက်ကပြောင်းသွားတယ်။အားတကယ်ပြောက်ပြီးတော့သူကသူ့လောက်လိုက်ပြီးလေးရတဲ့အရာတွေကသူ့အားနေခြင်းနဲ့ဖြစ်နေပုံအောင်ဆိုးတယ်။အဲ့တော့သွားပြီးတော့သူကလည်းကိုယ်ကစာကျက်တာပြင်းနေတယ်ဘာသာစကားတောင်းလိုက်တာဆိုရင်ဒါမှအဆင်မပြေနိုင်ဘူး။အဲ့ဘာသာစကားမှမကျက်ဘူးကြည့်ရမှာ။ဒီစကားလုံးနဲ့ဆိုတော့မကျက်ဘူးနဲ့ဘယ်လိုမှအလိုလျောက်မရဘူး။ဒါပေမဲ့သူကတခြားလူအလုပ်ဖြစ်တာကိုကြည့်အားကြပြီးတူတူလောက်တော့ယူနေတယ်။ဒါပေမဲ့တကယ်ပြောရင်သူကစာမကျက်ချင်ဘူးဆိုရင်အဲ့ဒါသူ့ရဲ့အားနေတာကရာဒီမို့သူရဲ့ချုံနေရဖြစ်နေဖြစ်မှာ။ဘယ်တော့မှမပြတဲ့အရာကိုတမီးချဲ့တယ်မဟုတ်ဘူး။ဒါကြောင့်ဆက်ပေါ်နေစီဆိုတာကခုမှတကယ်ကိုပဲရည်ချင်းရှိတယ်။အဲ့ဒီနဲ့ပတ်နေတဲ့အရာတစ်ခုခုကိုရှာဖွေပြီးတော့ဘယ်လိုလုပ်ရရင်လုပ်မလဲ။လုပ်လို့မရရင်တော့နောက်တစ်ခုထပ်ပြီးတော့နောက်အားသာချက်တစ်ခုထပ်ပြီးတော့ရှာရင်ရှာမယ်။ဒါမှမဟုတ်အားသာချက်တစ်ခုမွေးယူကောင်းမွေးယူမယ်။ဒါမှမဟုတ်မိမိပထမအားသာတဲ့အရာရှိတဲ့နေရာဒေသနိုင်ငံကိုတွားမယ်ပေါ့။အဲ့လို decision ချပြီးလုပ်ရင်သူကအောင်မြင်မှသိရတယ်။ဘာလို့ကျွန်တော်အောင်မြင်ခြင်းနဲ့ဒီ self honesty ကိုချိန်တဲ့အချိန်မှာကျောင်းဆိုရင်အဲ့တခုပဲ။နံပါတ်1မိမိရဲ့အားသာချက်ကိုလုံးဝမသိတာ။ဘာကြောင့်လဲဆိုတော့ခေတ်ရဲ့ပေါ်ပင်ပေါ့ trauma ကိုလိုက်တာ။ဒီဘက်ကမှကျွန်တော်တို့ကအင်္ဂလိပ်စာဖြစ်စားခဲ့တယ်၊ computer ကိုဖြစ်စားခဲ့တယ်၊ခုပြန်တာ management ကိုဖြစ်စားတယ်၊ Asia ကိုဖြစ်စားတယ်၊ဒီလိုအလားတူလုပ်ကြတယ်။သင်တန်းတွေတက်ကြတယ်၊လက်မှတ်တွေရလာတယ်။အဲ့လိုလုံးဝမှတကယ်ကြည့်ရတာမှအဆင်မပြေဘူး။ဘာလို့လဲဆိုတော့သူ့ရဲ့အားနေချက်အားနေတဲ့အရာကိုတွားပြီးတော့တင်ယူလာပြီးလာလုပ်နေတာ။ဘုရားတကယ်သူကြည့်တော့သူ့မှာတခြားအားသာချက်ရှိတယ်။ဘုရားတော်သူ့အားသာချက်ကိုမြင်တတ်ပြီးတော့လုံလိုက်တယ်ဆိုပြီးသူတည်းအောင်မြင်တယ်။ဘာလို့ကိုယ့်ရဲ့ဘက်ကအားနေတယ်။ဒါပေမဲ့သူကတခြားသူတွေဖြစ်နေတာကိုကြည့်ပြီးတော့သူကလိုက်လုပ်တာ။တောင်းကျုံကကိုယ့်တယ်ရင်ပြီးတော့အင်ဂျင်နီယာလုပ်တယ်ကိုလိုက်လုပ်လို့မရအောင်။သူအင်ဂျင်နီယာလုပ်တယ်ကျွန်တော်နဲ့ကိုက်တယ်။ကျွန်တော်စဉ်းစားမယ်မဟုတ်ဘူးငါသူ့တော်ဉာဏ်ကောင်းသေးတယ်။ကျောင်းမှာငါတို့ကစာတော့တယ်ဒီကောင်ကအင်ဂျင်နီယာလုပ်လို့ရရင်ငါဘာရောက်မရမှာလဲအဲ့ဒီခွာမှာလဲဟိုကိုယ့်ရဲ့ကိုယ်ကိုကိုယ်တွင်းနဲ့ကိုယ့်ရဲ့အကူအညီတွေဆိုတော့ဒီမှာကျွန်တော်ပြောချင်တယ်အားသာချက်နဲ့အားနေချက်ကပြောင်းပြောင်းမတူဘူး
တော့လို့ကျွန်တော်တို့ကကိုအားပန်တဲ့အရာကိုကျွန်တော်တို့လည်းဒါဝိုင်းကြီးကျောင်းကကျွန်တော်ထွက်ခဲ့ရတယ်။စကံကြီးအောင်ဘာကြောင့်ကျွန်တော်တို့ဘောပေါက်သွားလဲ။အင်ဂျင်နီယာပညာရပ်ဟာကျွန်တော်ရဲ့အားနဲ့ချက်။ကျွန်တော်အားပန်တဲ့ပညာရပ်လုံးဝမဟုတ်ဘူး။ကျွန်တော်ဒီကိန်းကလေးလေးစက်ပစ္စည်းတွေတိုင်းကြောင့်စိတ်ဝင်စားအောင်။ကျွန်တော်စိတ်ဝင်စားတာလူဝဲစိတ်ဝင်စားတာ။ဒါဆိုကျွန်တော်အားပန်ခြင်းရှိရင်လူဝဲပတ်သက်တဲ့ပညာရပ် management နဲ့ဒီစက်ကောင်ကြီးဘောင်းကိုရှုလိုက်တဲ့အခါမှာကျွန်တော်တို့အဆင်ပြေသွားတယ်။ဒါတော့တော်နဲ့အားမကြီးဖြစ်နေတဲ့ပါရမီတွေကြောင့်တွားနေတဲ့အခါမှာကျွန်တော်အရင်စိတ်ညစ်တယ်။စိတ်ညစ်လို့မကဘူးကျွန်တော်ရဲ့စွမ်းဆောင်ရည်လည်းမကောင်းဘူး။အားလုံးနားလည်ပြီးကိုနားမလဲ။ဆိုတော့ဒါကြီးက self honesty မရှိခဲ့တာ။ကိုယ့်ရဲ့တကယ်အားတာချက်အားနည်းချက်ကိုနားမလဲခဲ့တာ။ဒါတော့ကျွန်တော်ဆက်ပြီးကျွန်တော်ကြိုးစားကြိတ်နေပြီးကျွန်တော်ကြောင်းဆက်တယ်ပဲကျွန်တော်ဒီလိုရသွားမှာပဲ။အင်ဂျင်နီယာပြောတော့ဘွဲတော့ရသွားမယ်။ဒါပေမဲ့ဘွဲရတာနဲ့ဖြစ်တာလည်းမတူဘူး။အင်ဂျင်နီယာဘွဲရတာထူးထူးနဲ့အင်ဂျင်နီယာတရားမဖြစ်လာဘူး။ဆရာသိပညာဘွဲရတိုင်းအောင်မြင်တဲ့ဆရာမတရားဖြစ်မလားဘော။အဲ့ဒါဟာသူ့ရဲ့ honesty နဲ့တိုင်းမှာသူဖြစ်တာ။ဒါ honesty ကိုမှပြောရတဲ့အခါမှာသူတကယ်အားပါလို့သိပညာတတ်တယ်သိကောင်းတယ်။သူလည်းမကြီးဆရာဝန်ကြီးဖြစ်လာလိမ့်မယ်။သူအားပါခြင်းနဲ့တိုင်းညီလို့သူ engineer ပညာတင်တယ်သိကောင်းတယ်။သူထွက်နေတဲ့ engineer တရားဖြစ်လာ။သူအားပါခြင်းနဲ့တိုင်းညီလို့အိရှာပညာတင်တယ်သိကောင်းတယ်။သူအိရှာပညာရှင်တရားဖြစ်လာ။ဒါပေမဲ့သူအားပါခြင်းနဲ့မဟုတ်ပဲနဲ့အားနဲ့အရာသွားတင်ရင်တော့သူမှာ self honesty မရှိဘူး။ကလေးရတဲ့တုပ်ကိုသူကောင်းကောင်းသူနားမလဲဘူး။တော့သူ့ရဲ့အချိန်မျိုးအကျိုးမဖြစ်စေရဆိုတာကိုကျွန်တော်ကဆိုလိုပါတယ်။ Thank you ပါတယ်။ဟုတ်ကဲ့ပါရှင်။ကျောင်းနေတဲ့ self honesty နဲ့ပတ်သက်ပြီးတော့နော်ဒီနေ့ဆောင်ဆောင်ဥပမာရင်းနဲ့တကွရှင်းပြပြရကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါဒီနေ့အစီအစဉ်မှာကျောင်းရောက်တဲ့ internet data မှာအတိအကျနဲ့ရှင်းနေမှာပါ။ကျောင်းအစီအစဉ်မှာပါဝင်ပြီးတော့မိခွန်လေးကိုမြင်ရလို့ရှာရဆိုရင်ကျောင်းပြောင်းလိုက်ပါရှင်။ဟုတ်ကဲ့ပါဆရာ။အော်ကျွန်တော်မေးခွန်းနဲ့လက်ခဏလို့မေးခွန်းပေးပါတမားတစ်ခုတော့ကျွန်တော် organization နဲ့မှာ drive လုပ်နေတဲ့ leader တွေပေါ့သူတို့ရဲ့ safe honesty ရဲ့ဒီ organization ရဲ့ onboarding session နဲ့ဘယ်တော့ပတ်ဆိုင်မှုရှိလဲဆိုတာလေနောက်တစ်ခုတော့ကျွန်တော်တို့တွေ့နေတဲ့အတွက်ကဒီ career life ကိုရွေးချယ်တဲ့အခါမှာတခါလေမှာသူတို့ရဲ့ outing တွေရဲ့ PR ကြောင့်ဆရာခုနကပြောတာပေါ့ဆရာဝန်နဲ့ engineer အဲ့လိုသူတို့ outing တွေရဲ့ PR ကြောင့်သူတို့ကရွေးချယ်ရတယ် right place right person နဲ့ဖြစ်တဲ့ career life မျိုးမဟုတ်တဲ့အခါမျိုးလေမှာသူတို့အနေနဲ့ဟိုအဲ့ဒီငွေတရားရဲ့ professional future plan လည်းဘလောက်ကြီးဆုံးဆုံးနဲ့ timing လည်းတော့ဘလောက်ကြီးဆုံးဆုံးနဲ့ဆိုတာကိုသိချင်ပါတယ်ဆရာကျေးဇူးပါဆရာအရင်ကောင်းတဲ့မျိုးမှာဟာကျွန်တော် organization မှာခေါင်းဆောင်တဲ့သူတွေကခေါင်းဆောင်တယ်လို့ပြောတဲ့ကမှာကျွန်တော်က level ထက်ရှိသေးတာပေါ့နော်အဲ့သူခေါင်းဆောင်တဲ့ level ညာသူ့ရဲ့အားသာခြင်းတွေပဲမဟုတ်ရင်ဒါပေမဲ့သူလည်းစိတ်မရတယ် organization ရဲ့တိုးတက်တင်တာမတိုးတက်တော့ဘူးအဲ့တော့ကျွန်တော် organization ရဲ့တဘောကခေါင်းဆောင်တဲ့သူပေါ်မှာပူတည်လေးရှိတယ်။အဲ့တော့ကျွန်တော်ကဒီခေါင်းဆောင်တယောက်ကသူနဲ့သူ့အားသာခြင်းမဟုတ်တဲ့ level တစ်ခုမှသူကလာပြီးတော့ဥစားမိနေရင်သူ့အတွက်လည်းမကောင်းဘူး၊သူ့အဖွဲ့အစည်းအတွက်လည်းမကောင်းဘူး၊သူ့ organization လည်းမကောင်း။ဒါမှမဟုတ်ကျွန်တော်တို့ကဒီနေ့လည်းပြဿနာကခုနပြောလို့ပေါ့နော်။ကျွန်တော်အလုပ်ဒီအလုပ်ပိုင်းတစ်ခုကိုမူတည်ဆင်းရတဲ့အခါမှာကိုရောက်နေတဲ့နေရာနိုင်ငံရဲ့ပဝင်းကျင်အခြေအနေပေါ်မူတည်ပြီးစဉ်းစားလေးရှိတယ်။အဲတော့ကျွန်တော်ညီမတော့အလုပ်တန်တွေကနည်းနည်းပဲအေရီးယားကြီးကကျွန်တော်လေးလေးဖြစ်နေတယ်။အလုပ်ညီမတွေလည်းကောင်းတာကအားကားထူးချွန်လဲသူအောင်မြင်တယ်။အမှုတွေကထူးချွန်လဲအောင်မြင်တယ်။တို့ရှိမှလည်းပဲဇုံကသူတို့ကပုံရမ်းနေတယ်။ကျွန်တော်ကကျွန်တော်ဒီမှာကနည်းပယ်ကလေးလေးဖြစ်တဲ့အခါမှာနော်အဲ့တော့ကျွန်တော်ဒီနေရာကြီးတွေ့ဖို့လေမင်းတို့ကိုပေါင်းလို့ဖြေပါမယ်နော်။တခုကသူကအမှုတွေကအားရမ်းတယ်intelligence ရှိတယ်အားလည်းသူတန်တယ်ဒါဝသူလုပ်လို့အောင်မြင်နိုင်တယ်ဒါပေမဲ့မိဘလည်းမခံဘူးအခုညီမလေးရောမအမှုပညာနဲ့အောင်မြင်လို့ဆိုတာအရင်လိမ့်ဖြစ်တယ်အောင်မြင်တဲ့သူရောရှိရင်တိုးတော်လည်းပဲ limit တာဖြစ်တယ်ဒီအခါမှာကျွန်တော်ကပတ်ဝန်းကျင်အခြေအနေကိုကြည့်ပြီးတော့ခုနကကျွန်တော်ဆွေးနွေးခဲ့တယ်လို့အင်္ဂလိပ်စာခေတ်စာရဖြစ်မှာအင်္ဂလိပ်စာဝိုင်းလုပ်တယ်ကွန်ပျူတာဖြစ်စားရင်ကွန်ပျူတာခုဆိုရင် management ဖြစ်ပေါ့ HR ဖြစ်ပေါ့ marketing ဖြစ်ပေါ့ဝိုင်းလုပ်ကြတယ်ဟုတ်ကဲ့လို့ကတခါကြီးမှာဆွေးရတဲ့အခါမှာနည်းနည်းလေးချီတဲ့အခါမှာလေကျွန်တော်ကဆရာဝန်ကြီးအများကြီးရှိတာကောင်းတယ်။ပညာ management တမားလေးအများကြီးရှိတာကောင်းတယ်။ဒါပေမဲ့တကယ်ကိုအားသာခြင်းနဲ့ kait ပြီးတော့ထူးချွန်နေသူရှိတာပိုကောင်းတယ်။တခါကြီးကျွန်တော်ကတော့ဟိုအရေးအသွေးထက်အရေးအတော့ကိုဦးစားပေးတဲ့အရာမျိုးဖြစ်တာပေါ့။ခုတော့ကျွန်တော်တို့ကုန်ပြီးတော့မှလို့အားလုံးသိတယ်။ရန်ကုန်မြို့မှာတမိတမိစင်းနေတဲ့စီမံခန့်ခွဲမှုပွဲရပေါ့မင်းမှမနေရအစိုးရအကြောင်းပြင်ပပုံးကြီးကအကြောင်းမျိုးစုံကစင်းတာအများကြီးဘာဖြစ်လို့ကုမ္ပဏီရောကမှကျွမ်းကျင်တဲ့မန်နေဂျာကြီးရှာနေလဲဟုတ်လားအဖြေပဲ
တမောကိုလည်းဒီစိတ်ကဲကတော့ကျွန်တော်ငယ်ဒီနော်သူတို့အကဲချွတ်လေးလာကြည့်အခါမှာဒီနေ့စီမံခန့်ခွဲမှုကလုပ်နေတဲ့သူများစုကပြင်နေကြသူနဲ့မကိုက်ပါဘူး။သူကမကိုက်တဲ့ခရီးရာကြီးကိုခက်စားမှုတစ်ခုကြောင့်ယူထားတာ။ဒါနဲ့ကျွန်တော်တို့အပြစ်ပြောလို့မရဘူး။ကျွန်တော်ကလည်းမဖြစ်နေတယ်။ကျွန်တော်ဒီနေရာမှာရွေးချယ်လို့ရတဲ့ခရီးရာစအရင်နေတယ်။အဲ့ဒီကမှခုကလည်းဆရာအောင်ရဲ့ခရီးရာဆိုဒီလိုပဲ။ဘာသာဝင်ကမှုကတော့ဝါဒနာပေါ်ပါပါတည်ခဲ့သွားမယ်စိတ်သက်သာတော့။နော်အဲ့လိုမျိုးကျွန်တော်တို့ကအသွေးခေါ်ပြင်းနေရရင်အလုတ်ကံကြီးကအယမ်းကိုကျွန်တော်တို့ကတခြားနေနေနဲ့ရှင်လိုက်ရင်အလုတ်ကံရဲ့အဲ့ area ပေါ့ကျင်းရောင်းတဲ့အခါမှာကျွန်တော်ဖြစ်စားတဲ့အရာနောက်ကိုလိုက်ချတယ်။တကယ်တမ်းတော့သူ့ရဲ့အာတာချက်နဲ့မကိုက်ဘူး။တချို့ကပုံဆိုးတာကအဲ့ဒီလုံးတဲ့အလုတ်ကအာနိချက်ကြီးကိုဖြစ်နေတာ။နော်အာနိချက်ဖြစ်တဲ့အခါမှာပုံဆိုးတာ။ဒါကလူနဲ့ပတ်သက်ပြီးစိတ်ဝင်စားရတဲ့လူနဲ့ပတ်သက်ပြီးအာရုံမခံနိုင်တဲ့သူလူနဲ့ပတ်သက်ပြီးရောမဆက်ဆံနိုင်တဲ့သူတယောက်ကလူနဲ့ပတ်သက်တဲ့တန်ရှင်ပြတဲ့အိရှာကိုမှယူထားရဆိုပါဆိုဒါဆိုရင်သူလည်းမကောင်းဘူးသူ့လူလည်းမကောင်းဘူးသူ့ organization လည်းမကောင်းဘူးနောက်ငယ်ငယ်နဲ့ချီကျော်နိုင်ငံတော့လည်းမကောင်းဘူးဒါကကျွန်တော်တို့ကငယ်ငယ်မှာ senior level ပြီးပြီးမှ professional မျိုးတို့ကိုလိုလဲဆိုတော့ဟုတ်တယ်ဒါပေမဲ့အရေးကြီးတာကအဲ့ဒီ professional တွေဟာတကယ်ကိုသူတို့အားတာခြင်းနဲ့တိုက်ညီတဲ့သူတွေဖြစ်ဖို့လိုတယ်ဆရာမလို့မဲ့သူကတကယ်ကိုဆရာဝင်ရဲ့ကိုယ်ကိုယ်တည်းရှိနေသူဖြစ်ရမယ်။အင်ဂျင်နီယာလုပ်တဲ့သူကတကယ်ကိုအင်ဂျင်နီယာနဲ့ပတ်သက်တဲ့ကိုယ်ကိုယ်တည်းရှိရမယ်။အဲ့လိုမျိုးကျွန်တော်တို့လုပ်မှာနိုင်ငံမှာတကယ်ကျွန်တော်တို့အဆင်ပြေလာမယ်။ဘာလို့လဲဆိုတော့ခုနကမျိုးဆရာတော်ကလည်းပတ်သက်တဲ့ဘိုးရတဲ့အရင်များတယ်၊တင်ရတဲ့အရင်များတယ်၊ဒီဘိုးမှာစပြီးတော့မာစာတိအရင်များတယ်။ဒါပေမဲ့လက်တွေ့ကြကြလုပ်ငန်းတွေမှာလုပ်နေလို့တအားနေရဆိုတာဒါကြီးကျွန်တော်ကုန်ပြီးလောကမှာဒါအားလုံးတွေ့ကြုံခံစားနေရတဲ့အကြောင်းတရားပဲ။ဘယ်လိုကြောင့်လို့ဟာဒါဘာကြောင့်ဖြစ်တာလဲတချို့ကျတော့လေဒီဘိုးကြီးရှိဘူးဒါပေမဲ့သူလုပ်ငန်းမှာကောင်းကောင်းလုပ်နိုင်တယ်နော်ကျွန်တော်တော်ပြီးခုမှ marketing ဒါ senior manager ကြီးတယောက်တွေ့ဖို့လေရင်းနှီးပွဲရဒီ marketing management ကြီးဘာလို့တော့ဘာပေါ်မှမရဘူးဒါပေမဲ့အရင်ဆုံးကြောင့်လေဘယ်တော့ဖြစ်လို့လဲဆိုတော့နိုင်ငံသားကနေတော့ရှင်းပြနိုင်တယ်အဲ့ကောင်မကျွန်တော်ဘာလို့တွေ့ပါလဲသူဘာလို့အဲ့လိုဖြစ်လို့လဲဒီနေ့တိုက်တယ်ဒါအဲ့ဒီလိုကအဲဒီကျွန်တော်ကအကောင့်တက်လောက်ခိုင်းတယ်အိရှာသမားလောက်ခိုင်းသွားတယ်။သူလည်းနင့်လာတယ်။သူ့ဘက်ကလည်းနင့်လာတယ်။ဒီတဲ့ကြီးကြီးပြောတော့နိုင်ငံမှာနင့်လာသွားမယ်။တောင်းကြဒီမျိုးကလည်းကိုချုံဖြီးတဲ့အခါမှာ self honesty ဆိုတာကနော်တကယ်ကျွန်တော်ဒီဘာသာပြန်ပြီးရိုးသားမှုကိုဆိုးလို့ခြင်းတာတဲ့မိမိမှာတကယ်ရှိတဲ့အားသာချက်အားမချက်ကိုနားလည်ပြီးတော့ရေးရပုံဝင်မိမိအားသာတဲ့အရာကိုပဲလုပ်ကိုင်စေခြင်းနဲ့အရာကိုကျွန်တော်ဆိုးလို့တာ။မဟုတ်ဘူးတော့တော့ခေတ္တကာလရဲ့ trend ကိုလိုက်ပြီးတော့အားမပံဘူးတို့တော့အခြေအနေကောင်းလို့လုပ်မယ်ဆိုရင်ကျွန်တော်ရှေ့ကနော်ဒီအပတ်စဉ်ကြီးမှာပြောခဲ့တယ်လို့တော့ achievement တော့ဖြစ်မှာ achievement တော့ဗာလေငွေရတာတေးရတာကတော့ဘာမှရှိဘူးလေ happiness လုံးဝသူပြောမှာမဟုတ်နော်ဒါကျွန်တော်ကိုယ်လည်းကြုံသေးတယ်ကျွန်တော် engineer အကြောင်းမှာ second year တက်ခဲ့ချင်းဒီရောက်ဒီမှာကျွန်တော်ကြောင်းခဲ့တယ်ကျွန်တော်လုံးဝမပြောဘူးဆိုကျွန်တော်ပဲသိတယ် first year တိတ်မသိတာဒီဘူးစကြရမှာတအားတည်တာဒေါ်လေးတာလာပြီးတည်နေကြရပြီကျွန်တော်ကတိတ်ကြဲကြီးကြည့်ပြီးကျွန်တော်ငိုချင်းနေတယ်အဲ့ဒီပုံကြီးကြည့်ပြီးကျွန်တော်စိတ်ပြတ်တယ်เนาะဒါပေမဲ့ကျွန်တော်ကတော့စိုးလုပ်ခဲ့ရင်ဒီဘွဲတော့ရသွားလိမ့်မယ်ဒါပေမဲ့ကျွန်တော်အရင်တွေးပြီးသွားတဲ့ engineer ဘယ်တော့မှဖြစ်လာမှာမဟုတ်ဒါကြောင့်လဲဆိုတော့ဒါဆရာကြီးနဲ့မဆိုင်ဘူးကျွန်တော်က self honesty ပြောက်သွားတာမိမိရဲ့အားသာချက်မုန်းတဲ့အရာကိုเนาะ engineer ဆိုတာရဲ့အဲ့ဒီကာလမှာဒါမြန်မာနိုင်ငံမှာဒုတိယအမြင့်ဆုံးမိချပဲဒီသူတို့မှာစေရလို့ရှိတယ်။ဆိုတော့ညကျွန်တော်ဆိုလည်းပြောကြတယ်တငယ်ချင်းတွေကမယူသွားပြီလားပေါ့။နော်။ဒီတော့တန်ဖိုးကြီးအရာကိုလူတွေကရဖို့မလဲရမင်းပါလောက်ဆွတ်လို့လဲ။နော်။ကျွန်တော်တန်ဖိုးကြီးရဆိုတာကျွန်တော်သိတယ်။တခုပဲကျွန်တော် self honesty နဲ့သွားတာ။ကျွန်တော်နဲ့မကိုက်တာကျွန်တော်ကောင်းကောင်းသိတယ်။မကိုက်တာအပြင်မကောက်ဘူး။အဲ့ဒီဟာကကျွန်တော်အားနည်းချက်။တကယ်ကျွန်တော်အားနည်းတဲ့ကျွန်တော်ချုပ်ရင်းနဲ့ဘာတရက်ကိုမှကျွန်တော်တွားယူမိတာ။အမှန်နဲ့ခေါ်တဲ့စနစ်ကြောင့်ပေါ့။တော်တော်တည့်ရဲ့ချိန်မှာကျွန်တော်ရှေ့ဆက်ပြီးတော့အချင်းကိုမခံတော့နော်တော်တော်ကတော့ကိုယ့်အကူပြောင်းပြီးတော့ကိုယ်တကယ်တိုက်တဲ့အရာကိုရှာတယ်။ခေတ္တမှာကိုယ်တွေ့လာတယ်ကိုယ်ကလူနဲ့ပတ်သက်တဲ့ဘာမှကိုယ်တကယ်စိတ်ဝင်စားတဲ့ငငယ်ကလေးရအောင်ဒါနဲ့ပတ်သက်တဲ့အားသာချက်ရှိတယ်။အဲဒါမှဒါနဲ့ပတ်သက်တဲ့ဘာတွေရဖြစ်တယ်ဒီ management psychology ဘက်ကထောက်လိုက်စားရတဲ့အခါမှာကျွန်တော်ခရီးရောက်လာတယ်နော်ဒါကြောင့်မလို့လူတိုင်းဟာ self honesty က success တစ်သက်အရေးကြီးတယ်။ success လို့ပြောရတဲ့အခါမှာကျွန်တော်အနည်းငယ် mention ပြန်လုပ်ချင်တယ်တော့ရှိဖို့လိုတယ်။ငွေလေးရအောင်နဲ့ achievement ။ကုန်တိကရှိရမယ် degree ။နောက်ဆုံးတစ်ခုအရေးကြီးဆုံးပျော်ရွှင်ရမယ် happiness ။
တော့ကိုကလူကကိုတကယ်ကြိုက်တယ်တကယ်ကြိုက်တယ်ဆိုတာနော်ကိုရဲ့အားသာခြင်းနဲ့တကယ်ကြိုက်တဲ့အလုပ်ကိုလည်းလုပ်ဘယ်လောက်ပြင်မှန်းပြင်မှန်းသူပြောတယ်ဘယ်လောက်သူနဲ့ကြိုက်နေလဲတောင်းကျွန်တော်ဆက်အော်နက်စီရဲ့အရေးပါဝင်မျိုးဒီလိုမျိုးရှင်းပြချင်ပါတယ်ကျေးဇူးတင်ပါတယ်ဆက်နေပါဦးမင်္ဂလာပါရှင်ကြီးခင်ဗျာလူငယ်တွေတော်များကိုပြင်လာပါစေအရာဟောရဲ့လူရှင်နဲ့အရာဒီနောက်ကိုပ
ไอ้คำว่าตู้นี่เนี่ยตัวนั้นเนี่ยคำว่าอปายตะหยอดไม่ได้ชื่อบ่ไอ้หนูเจอดีแล้วน้องมาเนี่ยดูเลยด้วยเสียแต่ไกลๆนี่ฉิเราไปแบบนี้หรอครับอ๋อดีนี่ก็จะจิตสุติมาเลยแกก็ไม่มีบ่มาเนาะถ้าเราตัวเราก็คุณเราตื่นแล้วตะคู่ตั้วตัดๆพี่รอเซฟสตอรี่เปลี่ยนมาลงเสียบ่เปลี่ยนมาลงชุดแต่คำว่าแล้วได้ลงแต่คำว่าแล้วไม่ทูจังบ่ไม่ปูเมียนดาวก็เอ๊ะจ๋าตื่นแล้วลง เนี่ยเราจะได้ขามาแล้วได้ลงได้ขามาแล้วไม่ทูจังบ่มาปูเมียนดาวก็เอ๊ะจ๋าตื่นแล้วลงเอ๊ะจ๋าตื่นแล้วลงนี้ก็ตัดคู่เลยบาดนี้เอ๊ะก็บ่ย้อนไหนเลยเปียโน่ไม่เลยจริงนะถ้าเกิดบาดจะไม่เลยจริงเนี่ยบาดจะก็ตัวอาตาเลยอลุกูล่ะลงตัวเปลี่ยนไม่เลยจริงเนี่ยกูไม่เห็นไหนบ่ตัวจะไม่รู้ว่าตัวเปลี่ยนมาลงเนี่ยเตียวก็คีดามาอาตาเลยสุบาตัวคีดาตื่นแล้วน่ะโกไหลนี่เอี้ยนานนี้อ๋อตัวไอ้มาเปลี่ยนเ
ni lu kau ada apa? Tuh bumi ni cahaya apa? Tengah. Tapi bumi mana kau senang di? Ini dah tengah tengah doa. Tengah mana doa ni? Tiada sahut bicara ni. Tengah tengah doa ni. Tiada yang ini sah biro tuh bumi ni tua ni. Tapi ini kau jila tu tu ni ada apa yang bersih ni apa? Tapi jangan lupa ada yang tak kau ni lah ni. Tuh doa ini pada ni pada ni. Kau mau pernah lusuh busui jangan lupa ni. Anak tu yang ada sama kau. Tuh apa ni ada yang lalu ni ni. ตัวนี้ว่าตายอยู่ในวันเลยนะตัวนี้ส่วนนี้บริเวณเชิงเลยสุดแล้วแต่ช้าขึ้นเลยบริเวณบ่อมาแต่ช้าตัวนี้สามเมตรเลยมีบ้าสุขาเลยจนว่าเจริญหลอดสุขาเลยจนว่าบริเวณจนว่าบริเวณนี้แหละคู่ที่เลี้ยงเราไม่มีแรงดีบุหรี่เลยคู่เลี้ยงเราตัวเองเดียวลงคู่เจริญเราเลี้ยงเลยแต่บางอย่างเลยสุดแล้วจนว่าในใจเด็กจะเอาอย่างมันหรอกแต่จนเลี้ยงเราทำอาเจ้าอย่างอยู่เลยแต่จนว่าอินเดียเป็นอย่างจนว่าคู่เจริญไปเลี้ยงเลยจังที่เราไม่ได้แค่ย
be looking at this, or have a way out of the issue. But I don't know what is self honesty are. Only in the land of Shanghai, come at the EG. Number one, Lubuara, Kia, Totu Limaho. Galakuja, Matuara, come. Go in, Makai, the Ale, Yang, Lobby, as our buying, achievement of your contentment. Then achievement to the nature of a happiness machine. Happiness machine at Boma Jani, say Benson Yama Jalua, down a lane. အဲ့ရရဖန်ဒီမှာပြန်ပြီးတော့အဲ့တော့တက်လာနိုင်တယ်။ဒါကြောင့်ဘုရားတကယ်လူတွေကိုကျွန်တော်ကစကိုင်းကကတော့ဒီအစီအစဉ်ကိုကျွန်တော်ကနော်ဟိုရှိုက်ကူးရဲ့ခါမှာဒါတကယ်စိတ်စိတ်ကနာလေးလူတွေရေထိုးတဲ့ပြတကယ်ကိုအောင်မြင်စေချင်တာ။ဒါကြောင့်ကျွန်တော်အမြဲခွဲပြောတာကစက်စက်နဲ့အချီးဗ်မန့်နဲ့မတူဘူး။ကိုကျွန်တော်တို့ပြဿနာကအချီးဗ်မန့်ကိုစက်စက်လို့ထင်နေတာ။ခဏတော့ကျရရှိတဲ့အရာကို
ni apa dah dia kau mana, cuma tadi dia kau mana, mana yang apa mana, saya show ulah saya show deh, no, tak ada yang masa melukis yang saya cipta, tapi mana yang saya buat saya lupa, no, dah dah kena tu saya cipta dia kau mana, cuma ini dah mana, piawai piawai, ini malah baru mana ni, no, tu ini yang cuma ini sahaja, maka baru mana ni, tapi cina dah cuma ye, ada je, cuma ini orang dia ni ini yang pinya ya baru. จะซื้อเยอะๆอย่างนั้นก็ยังไม่ได้ถ้าเราจะเอาเยอะพานเนี่ยจะบอกเนาะถ้าเราจะเอาเยอะจะเป็นอะไรตัวมาต้องคุ้มอย่างเช่นนั้นที่ดีแฮปปี้เนสไปต้องกูฟังบีมาจนเราสักเซสโลที่เป็นผู้สูงจังหวะที่สุดจังหวะเรื่องนี้เราไม่ใช่เราต้องเรียนเชื่อว่าเนาะตัวเยาวชนนะตัวอาเป็นยาที่เราเริ่มทำในส่วนนี้เราเริ่มคุยกับอันนี้ไหมเพื่อใช่ไหม ตู้เลยมีการสุขวัตรอกลงพิธีตรงไหนไหมสุราเนี่ยเจอได้ปะเนาะถ้าสุรีตู้ช่วยดูดีเพราะว่ามาตู้พิชิตมาตู้เลิกชิมมาไม่เลิกอยากเป็นเนี่ยเพราะว่าพิชิตเนี่ยเลิกไปเนี่ยเลิกดีกว่ามาเลิกทำเนี่ยดีดีตัวสุรีตู้เย่ใส่ใจความไปมาเนาะตู้เนาะลุงเนี่ย
ပြောရှင်အောင်ဖန်ပြီးပေးနိုင်မလဲဆိုတာကိုဖြစ်နေလေးဖြစ်ချင်းပြီးရှင်းပါလိမ့်ရှင်အဒီနေ့ကလည်းကျွန်တော်ဒီမှာကောင်းတယ်ကောင်းဆိုတော့လက်တွေ့မှာဖြစ်နေတဲ့အကြောင်းထဲအစီအမေးခေါ်ပေါ့တကယ်များများဟာအားသာလာတစ်ခုချင်းချင်လာတစ်ခုတို့တော့အကြောင်းရအောင်လို့ကြောင်းဒီနေ့အစဉ်ပြေလေးပြီးတဲ့အရာလောက်ကန်ခဲ့ရတယ်ဒါကြောင့်တို့ကအဲ့လိုလောက်ကန်ရဲ့အခါမှာပြောရှင်မှုမရှိဘူးပေါ့နော်
ကျွန်တော်တို့အကျိုးသားလုပ်ခြင်းနဲ့နော်ကိုယ်ရည်စည်ရည်ရှိတော့သူ့မှာရရှိမှုတစ်ခုဖြစ်လာတယ်ဆိုပါတော့အချစ်မှန်ပေါ့လေဘယ်ဝင်ကြီးပေါ့နော်ဒါဆိုရင်အဲ့ဒီဝင်ကြီးနဲ့သူတကယ်ရောအားတန်တဲ့ညာလုပ်ခြင်းရဲ့အရာကိုဟောပြီးတစ်ခုပြန်ဖန်တယ်ဒါဆိုသူပြန်ပြီးတော့ပြောသွားတာပေါ့တောင်းကျွန်တော်ခုတစ်ခုတည်းထားမိရဲ့အကောင်မအနောက်နိုင်ငံမှာဆိုရင်တကယ်ကျော်သွားတာလို့သူကသူ့
ရှိသွားတဲ့အခါမှာအဲ့ဒီငွေနဲ့သူပါဝါနာပါရှောင်းပစ္စည်းဝါနာပါလို့ရှောင်းပစ္စည်းကဘာပတ်ဝယ်ဟုတ်လားသူဝါနာပါရတာပေါ့နော်ဥမာအမှုပညာဝါနာပါလို့သူ့အဲ့ဒီငွေနဲ့သူတချင်းကသူဆိုလို့မရတော့ဘူးဒါနဲ့သူဒီ music production တစ်ခုကိုသူထောင်လိုက်တယ်တခြားသူသူပြန်မွေးတော့သူကလည်းမသွားပြောနေတယ်အဲ့ဒီငွေနဲ့တချင်းဆိုကြတိုက်ကြသူပြောနေတယ်ဆိုတော့ဒါကကိုယ့်ကိုယ်ကိုပြောရှင်သူပြန်လောက်တာပဲဒါကြောင့်လို့ကအကြောင်းမျိုးကြောင့်မိမိအားတန်လည်းအရာကိုမလုပ်ခဲ့ခြင်းနဲ့တခြားရာလုပ်ပြီးတော့ငွေကြေးတော့ရလာခဲ့တယ်။ပျော်ရွှင်မှုရှိတဲ့သူတွေကအရာပိုင်းငွေကြေးနဲ့မိမိဖြစ်ချင်တဲ့အရာကိုဝါဒနာတစ်ခု၊ hobby တစ်ခုအနေနဲ့ပြန်ဖန်ပြီးတော့ပျော်ရွှင်မှုရယူပါလို့အကြံပေးချင်ပါတယ်။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါအခုဆိုရင်တော့အောင်မြင်မှုနဲ့ပတ်သက်ပြီးတော့နော်အငွေကြေးရဲ့အခက်မဲ့နာမပိုင်းနဲ့ self ownership နဲ့ပတ်သက်တဲ့အကြောင်းအရာလေးပြီးတော့တိစံနဲ့မိခွန်းကိုတိတိကျကျနဲ့ဖြေစားပေးတဲ့အကြောင်းကျေးဇူးအထူးတင်ပါတယ်ရှင်။ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါမြန်မာပြည်သမားရှင့်ဒီကမ်းမှာဆိုရင်တော့ဒီနေ့အမေမျိုးတွေကိုရရှိပန်းဆိုင်နိုင်စေဖို့ရှောင်းလင်းနေတဲ့နေရာမှာအင်းကြီးရဲ့အခန်းကဏ္ဍမှာပါဝင်တဲ့ self honesty နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆရာဒေါက်တာမင်းမင်းဦးမြင့်တို့ကျောင်းရောင်ဆိုင်ရဲ့အင်တာနက်ကဆွေးနွေးတင်ဆက်နည်းနည်းပြခဲ့တာတွေကိုမြန်မာပြည်သူတွေကြည့်ရှုနားဆင်ခွင့်ရခဲ့တာလို့ဖြစ်ပါလို့ရှင်။နောက်တစ်ခါကျွန်တော်ပြောရှင်းလေးဘယ်လိုမျိုးအကြောင်းအရာကောင်းလဲအထောက်ပံ့ကောင်းလဲကိုကျွန်တော်ရဲ့အစီအစဉ်ကနေပြီးတော့တက်ဆက်ပြီးတော့မြန်မာပြည်သူများအားလုံးနဲ့ပြန်ကြည့်ရှုပေးပို့ချင်ပါလို့ရှင်။ဒီနေ့ဒီကနေ့ကျရှုအပိကေတဲ့အတွက်ကိုလည်းကျေးဇူးတင်ပါတယ်။ဒီနေ့ဒီကနေ့အားလုံးပဲဘဝမှာအောင်မြင်မှုအဆက်အနွယ်ကိုရရှိပါစေလို့ဆုမွန်ကောင်းတောင်းပန်ပါရှင်။